အလုံးမဲမင်္ဂလာပါဂျက်စမင်းဗီလော့မှပြင်လဲကြိုဆိုလိုက်ပါတယ်ဂျာနေချုံမမလီရဲ့ ነ ရေငေရွှေစားဆိုတဲ့စားအုပ်ရဲ့အဆက်ကိုဖတ်ပြမှာဖြစ်ပါတယ်ရှင့်အခန်း၃၀ညတိထမိန်ရင်ရှားနှစ်မျက်နှာတုပ်ပေါ်ဝါကြီးကိုခြုံကာမှန်ခုန်ရှိ၌ယက်လီတီဇမ်ဘတ်ဘူးကြီးကိုဖြွေ၍လက်ညှိုးနှင့်ကလော်ယူလျက်နှစ်ဖူးပေါ်သို့ပုံလိုက်၏မျက်နှာတုပ်ပေါ်ဝါကိုတံမော့သို့တင်လိုက်ပြီးမျက်နှာကိုနှံ့အောင်ပုတ်နေသည်ဂျမားမှသူ့အစာပူသွားက မပူဘူးလားမြရဲ့ grace link ခံပါလားညလုလိုက်မှဖြစ်ခွာစီပဲဟုပြောလိုက်သည်ဇမ္မတ်နဲ့မျက်နှာချေနဲ့တိတ်လိုက်တယ်လူတုံးသာပူတာလှနောက်ချွေးဆို့လို့တုတ်ဘတုတ်လိုက်ရင်လေအေးသွားတာပဲမျက်နှာကိုနှီတက်လာအောင်ပုတ်ပြီနောက်ကြောက်ပြင်ပေါ်၌တနက်ခါနှင့်မျက်နှာချေဆက်သောရေချဲကလေးကိုလက်ညှိုးနဲ့တည့်ယူကပါပေါတို့ပုံလီသည်ထမင်းကိုနေလဲမှပြန်စားမယ်နော်ဟူအိမ်ဒီအိမ်လျှောက်လည်မယ်ဈေးလဲသွားရအောင်ရိုးတိုက်လည်းဝင်မယ်နော်ကားကိုညမောင်းမယ် တနခါပုန်လီချင်းကိုခနက်ရက်ကမှန်သေးရမခုတ်တူကြည့်လျက်မျက်ခုန်ချပုန်ပြုံးပြီးပြောလိုက်သည့်ပါဇက်အနိထာမျက်နှာရှိညက်တဲ့စရာဖြစ်အောင်ဆန်းသက်လေးကျစ်နေတဲ့ယောက်မှန်သေး၌လှောက်ရှားနေသောသူမျက်နှာသူကြည့်လျက်ပြောနေသည်ဖြာပုန်ကကားစည်းစရာလမ်းမရှိဘူးတထုံကကားမောင်းစရာလမ်းရှိတယ်နော်မြသည့်ညီတိတ်နေအောင်ညီပုတ်လူပြီးနောက်ငွေပောင်းလာမှုတဲ့၌အလုံးထဲ့ထားသည့်တိုးဘတ်ဘဝကို၌ယူလျက်ဖြန့်ကင်လိုက်သည် တထုံတော့မပြောနဲ့တော့လှရဲ့တထုံကနေမုဒ္ဒမမောင်းသွားရတာစိတ်မဲမြကောင်မောင်းတက်တာဘူဒာကြီးစီကတက်တာမဟုတ်ဘူးစိုက်ပြိုရည်ဝန်ထောက်ကိုအေးတန့်တင်ပြတာပျော်ပြီးခေါင်းအနေငယ်မို့၍ရောက်ကြလက်ကင်ဘဝလာအောင်နင်းနင်းရှိမီတိုးဘက်ဘဝကိုမျက်နှာပေါ်သို့အုပ်လိုက်ကလက်ဝါနှဖက်နှစ်ခက်ပြစ်ပြစ်ဖိသိမ့်နေသည်ဂျမာသည်မှန်ရှေးကခုံကလေးကိုနရညာသို့ဆွဲယူကပ်မိထိုင်လျက်မြကိုစိမ်ပြေနေပြေထိုင်ကြည့်နေကဘူဒာကြီးလို့မခေါ်စမ်းပါနဲ့မြရဲ့ဟုပြောလိုက်သည် ပြက်ကနဲ့တိုးဘက်ပွားကိုမျက်နှာမှခွာယူလိုက်ကကျမမျက်နှာကိုတည်တည်ချာချာကြည့်၍မျက်နှာထားနှင့်ပြန်ပြောသည်"အိုး၊ तू ကလူကိုပူတူးလို့ခေါ်တော့သူ့ကိုလေဘူရာကြီးလို့ခေါ်တာပေါ့။ကျမရင်ထဲ၌လှိုင်းခတ်တော်လျက်ငုံမဲမဲပြုံးကပူတူးလို့မခေါ်ပါနဲ့လို့မကြိုက်ရင်ပြောဖို့များရဲ့ဟုဆိုလိုက်သည်။"များတီမျက်နှာထားနှင့်မျက်နှာကိုတစ်ချက်မဲ့လျက်မပြောပါဘူးမခေါ်ပါနဲ့လို့စကားတွေကတစ်ခါမှမပြောခဲ့ဘူးခေါ်ပါစိ တာမှခေါ်လီနှလုံးသားလေးနှလုံးသားလေးမုံလေးတိလားသူ့ကိုဘူရာကြီးလို့ပြောတော့မကြိုက်ဘူးကိုကိုလို့ပြောရမှတဲ့ဟီဟီခေါ်ချင်းစရာအသက်ကြီးတေတော့မခေါ်ဘူးညကမဲခါရွဲခါနှဲ့ပြောလီလေးကျမရင်ထဲနှဲ့လေးညကိုညွေကြီးနေမိသည်ညသည်တုံနေလီသည်ညသည်မှန်ထဲသို့ပြန်ကြည့်လျက်ဒေါသဆူထားသောမျက်နှာကိုချက်ချင်းရုတ်သိမ်းလိုက်ကမျက်နှာကလေးကိုအလှပြန်ဆိုလျက်မနာထောင်ကြည့်နေပြန်သည် ညလုံ bo, bo, ye, းကလေးတောက်ပုံမျက e. ်ခုံးကလေးတန်းပုံနှာခေါင်းကလေးခြုံပုံနှာခမ်းကလေးပါးပုံထိုနောက်ကော့ရွေ့ပြုံးသွားသောအပြုံးကလေးညသည်မှန်ထဲ၌သဘွတ်တန်နှင့်ညင်ဂျေနက်စွာအာအင်းပြည်တင်အောင်အလှတကွန်ထူကြည့်လျက်"ကျမကိုရှင်းပိုင်ပြီမဲ့ကျမအလှရှင်းဖို့မဟုတ်ဘူး"ဟုအဖိုးကြီးကိုရန်ထောင်နေတဲ့ရောက်မဲ့မဲ့ချီချင်ပြုံးကားပြည်နေသည်ညဟုကျမကလှမ်းခေါ်လိုက်မှမှန်နှင့်မျက်နှာခွာကကျမကိုလှဲ့ကြည့်သည် မြအတုတ်ကလေးကိုမချစ်ဘူးလားမတနာဘူးလားယင်မြသည်မခိုးမခန့်တော့အတတ်မျိုးဖြင့်ရေမောလိဤထိုးနောက်မျက်နှာကိုပြင်ကားဒစုံတစ်ခုကိုစဉ်းစားနေပြီဖြင့်အသက်ကိုနှိမ့်မြန်ရှုနေသည်ပြောလီမြမတနာဘူးလားမချစ်ဘူးလားဟုထတ်ဆင်လိုက်သည်တထုံမာတို့ကတော့ကြိတောင်မကြိချင်းဘူးဒါပေမဲ့ဒီရောက်တော့ကိုတန်းမောင်ချီပိုးနေတဲ့အခိုက်တော့ခင်းတယ်လိုလိုတနာတယ်လိုလိုအရှိတာ တမအီနာသည်နှက်ကနေဖြစ်သွားသောအေးအေး lain ကြီးသည်တကိုယ်လုံးပြက်နှက်အောင်ဖြန့်ရိုက်သွားလျက်အေးလွန်၍ကြောဆိတ်သွားသည်မြသည်သူ့အလှမှလွှဲ၍တခြားဘဲဟာမှပမာမထားဟန်မှန်တာခယူဆိုင်ကြီးလျက်တုတ်ဘပဝနှင့်ပေါင်သားကိုတို့ယူကာဖုန်လောက်အောင်လាយရိုက်နေလီသည်တထုံမာတို့ကစိုက်ပြို၍ဝန်ထောက်ကိုအေးတန်းနှင့်တွေ့ကြတော့ပထမစိမ့်စိမ့်မှာပဲတိတ်မခေမဘူး မြသည်မှန်ကိုကြည့်ပြီးစကားပြောနေသည်။ကျမသည်မြတ်တော်မခန့်မြားကိုဆိုင်ကြည့်နေလေသည်။ကျမမျက်လုံးများမှမလှုပ်ရှားပဲအစမတန်ကြဲဝန်းနေသည်။မြအဖြစ်ကိုသူကတိတ်တနာတယ်။မြကိုကျင်းထားတယ်။မြကိုဝန်းကြီးတဲ့ဒုံကလေမြကိုသူတိတ်ကယူဆိုင်တာပဲ။မြနဲ့ကြကြတောင်ထိုင်စကားမပြောရှာဘူး။ကိုဝန်းကြီးနဲ့ကြကြထိုင်မှုမကောင်းဘူး။လန်းလျှောက်ပါ၊လှဲနေပါ၊နားနေပါနဲ့။လှရဲတိတ်ကိုကျင်းထားတဲ့လူ။ ကျမမှာညင်သာထောင်နေ၍မဖြစ်။မြားစိတ်ကြေနှမှုရှိအောင်မြားအတွက်မပြောမဖြစ်၍မပြောချင်ပြောချင်နှစ်ပေပြောလိုက်သည်။အဖိုးကြီးကောမကြင်တာဘူးလားမြရဲ့။ခမ ya ကြင်နာရှပါတယ်။ဝင်းဝင်းတောက်သွားသောမျက်လုံးများနှင့်မြအီလှုပ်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 ဖြစ်နေသောနှက္ခမ်းမှာပြောလဲပြောချင်ဤပြောလဲမပြောနိုင်။ဒီအမူအရာမျိုးကိုရခင်းတခါကတွေ့ဘူးခဲ့ပြီ။ကျမမှာမြ့ကိုကြည်ပြီးဘလို့နေရမှန်းမသိတော့ပေ။မြသည်ရမ်းပုန်ပြီးချပောက်ကွဲသွားသည် ကျင်းတာရဲအာကြီးကျင်းတာရဲကိုဝွန်ကြီးနဲ့တုံးကဟိုဟာမစားပါနဲ့ဒီဟာမစားပါနဲ့လို့ခြေမကင်ပြီးလက်မကင်ပြီးကျင်းလာနေတာကလူတွေကမြင်နေအိရာသေးကြတော့မကျင်းတာတော့ဘသူမှမမြင်ဘူးဒီအေးဒီကိစ္စကိုနာကြီးစွာများထုတ်ပြောသောစကားမှာနားတဲ့၌ကလောလှတဲ့ဖြင့်ဇမိုင်းကြီးကိုမှနောက်တော့ပင်ရဲရဲတွားသည်မြားဤအတန်မှာအပ်ပြီးတုံရင်နေသည်မြားစိတ်ကိုမြားအတန်တန်ထိန်းထားတော့လဲမနိုင်ရင်တော့ပဲလွတ်ထွက်သွားတော်မူအတွင်ပေါ်လာသည် မြသည်ထိမ့်သိမ့်၍မရဘဲနောက်ဆုံး၌လွတ်ထွက်သွားသည်ကိုဝန်ကြီးနှင့်မို့ငုံပြီးတောင်ရှ िख ိုးတောင်းမှန်ပါလေအဲ့ဒါတော့မညာဘူးတရေစီးနေတယ်လို့ပဲတဟီဟီနဲ့မြကိုသူ့အလိုမလိုက်လျောရခေါင်းလာလို့အမှန်လိုက်မဲလိုက်ကုတ်လိုက်ဖဲ့လိုက်နဲ့တော်တော်မြစိတ်မချမ်းသာစရာ나ရှက်စရာအခြေအりမပြောနဲ့တော့လေမပြောနဲ့တော့တော်တော့ ကျမသည်စိတ်ကိုအနိုင်နိုင်ထိမ့်သိမ့်၍တုံလှုပ်စွာအတင်းဝင်ပိတ်လိုက်၍သာမတားရင်များမှဘေးအခြေထီရအောင်ဆက်ပြောမြည်မီမသိ။မြားဤအလှရိပြက်ကုံလေးသည်မြားသည်အာရပါရငိုပြက်လိုက်သည်။ငိုပြက်လိုက်သဖြင့်လည်းမြားစိတ်ကိုမြပြန်ဆယ်မိသွားနိုင်သည်။ငိုပြီးမှတောက်တောက်ညချနေသည်မျက်ရည်တွေကိုတိုးပန်းနှစ်တိုးတုတ်လျက်ပေါင်သာမြပြက်ွက်နေသည်မျက်နှာကိုမှန်တဲလိုက်ပြန်ကြည့်လိုက်သည်။ မြကြီးများမှ Esta, ာတင်းစေ၍မနိုင်ပဲကြမြေသာကြနေလျာဒေါဖောင်ဖောင်နှင့်မှန်မှခွာသွားလျက်ရီချိုးခန်းထဲ၌မျက်နှာသွက်သည့်မြထွက်သွားမှကျမစိတ်ကိုအတန်ငယ်ရက်တိရာရလိသည်အိမ်ကြီးမှာတိတ်စိတ်နေသည်ဝင်ထောက်ကြီးယုံသွားနေ၍တော်ပါသည်သည်အိမ်ထဲ၌မပုနှင့်အတုတ်အတန်ကိုမချရပေမိဖို့ထဲ၌ကိုအီစာအီလီချွန်သင်ကလေးကိုတစ်ချက်တစ်ချက်အတိုင်းသာကြားနေရသည်ကျမသည်တအားရှိုက်၍တပြင်းချလိုက်သည် မြရီချိုကမ်းမှပြန်ထွက်လာသောအခါတန်ဘော်ကတပတ်ကိုထဆွဲယူကမ်းပေးလိုက်သည်မြသည်ဆံပတ်ဘူးကိုဖြွေလျက်တို့ယူကပါပေါ်ပုတ်လိုက်ပြီးအလှအစ်ပြန့်ချဲနေသည်မြဘဲကိုအရင်တော်မလဲဟုစိတ်ပြောင်းအောင်စကားရှာပြောလိုက်သည်လှတော့ချင်းတည်းစီအရင်တော်မှာပေါ့လှပေတော်မှာလဲကျမမှာစင်စစ်ဘဲမှတော်စရာအစီစဉ်ရဲလို့ရှိမှထားပေးသို့တော်နှုတ်ဖြားတွင်ဘဲကရောက်လာမှမသိကောက်ကငင်းကပြောလိုက်မိသည် เจ้าเสี่ยมัจฉีดอโปဖြူတို့အိမ်ပဲအရင်သွားနှုတ်ဆက်ရအောင်เนาะမြသည်တွေ့သွားပြီမှပြုံးလာကအပြုံးကိုပြန်ဖုံးလှဲသွားလीသွားသွားဟုပြောလीသည်เจ้าမမှာဘောက်တွေ့သွားမှပြုံးမှမသိ၍နည်းနည်းကြောင်သွားသည်မြသည် तू ဟာ तू မလုံးသည်လှက်ကိုလှက်กันဖြစ်လာပြန်ဤနောက်เจ้าမကို꽌ထောက်မหนีတော့ပဲမျက်နှာပြောင်တိုက်တော့သည်မြကိုတန်းမောင် ਨੇ ချိန်တွေ့ရင်အဲ့ဒီเสี่ยมัจฉีအိမ်มาပဲတွေ့ကြတယ်ဘာ ญาติဣန္ဒြေရဲ့ရရပြုံး၍ جماعه ကိုကြည်နေသည်လှကဒီဘူရာကြီးအကြောင်းမသိသည်ဘူးတိတ်တဝင်းတို့ရာကိုတန်းမောင်းနေစကားပြောတာเนเน့မှာမကြိုက်ဘူးအခွန်ဝင်ကလည်းဘေးကအမြဲတွ့ပေးနေတာပဲစကားပြောစရာရှိရင်ဟိုမှာသွားပြောရတာပေါ့နို့အိမ်ဝင်ထွက်နေတာပဲဟာခိုင်းစရာရှိမှာခေါ်ခိုင်းတာအမြဲမလာရဘူးရောက်ဆာကတော့နေ့တိုင်းလာရပါသည် रे နောက်အခွန်ဝင်ကဘာတိုက်မှမသိပါဘူး ကိုတန်းမောင်လာရင်မကြိုက်တာဖွင့်မပြောပေးမိမျက်နာကြီးကအောက်တူတူနဲ့ဒီတော့ကိုတန်းမောင်ကလည်းခိုင်းစရာရှိလို့ခေါ်ခိုင်းမှလာရဲတယ်ဒါနဲ့ပဲဟိုးအိမ်မှာချိန်တွေ့ကြရောလားမြသည်ဒါဘောဟုပြောလေဤမြအီမြလုံများမှပို့၍ွှန်းလာသည်လိုဝင်သွားလေသည်ကျမမှာစိတ်နောက်စွာစိတ်ပြက်စွာမြကိုငိုင်းကြီးကြည့်နေမိသည်တထုံမာတို့ကလည်းဒီလိုပဲနေရှိသည်ွေတဝင်းတုံနေတာပဲကိုအေးတန်းကလူပြိုးဆိုတော့နည်းနည်းမှမလိုဘူး ကိ you, me, ုအေးတန်းကလည်းတော့သူ့တို့ရေအယောမဝင်ပါဘူးကိုအေးတန်းရဲ့ဝီးအောင်ကြံပုံကမြအဖေနဲ့မြနီနီနေရအောင်အចောင်းပြပြီးမရမကဒီမျိုးရအောင hey. ်ပ right ြန်ပြေ baby, ာင်းတယ်ဒီမှာအခွန်ဝန်တော့သူကအေးပေးတယ်လေအခွန်ဝန်ကမိမနေဆိုပြီးမြ့ကိုဘလို့နေနေမပြောဘူးမြသည်ခေါင်းကိုမော်၍မျက်နှာ၌တုတ်ဘက်အုတ်လိုက်ကလက်နှစ်လိုက်ဖိပြန်လေသည်မြနေပုံထိုင်ပုံတွေကဟုတ်ကိုမဟုတ်ဘူးမကြိုက်ပါဘူး ကျမစိတ်ထဲရှိတာပြောပြမှမဆုံးခင်မြသည်တိုဘတ်ပဝါကိုရုတ်လိုက်ကပြဲ့ရည်ပြောင်ချောပြုံးပြီးပြောလေသည်တစ်ချိန်လုံးမြကဒီတဏျူးကြီးနာကတ်နေရမလားကျမသည်စိတ်အပြည့်ကြီးပြက်လာသဖြင့်မြမျက်နှာနှင့်လှွဲလိုက်ကငုတ်လျက်မြပြောသည်စကားကိုဘလို့ပြန့်ပြေရမှန်းမပင်မသိတော့ချေမြသည်ကျမကိုစိုက်ကြည့်နေသည်မြကိုမယူခင်ကအဖိုးကြီးဘလို့လောက်တယ်ဆိုတာကိုတန်းမောင်ကိုအကုန်ဖွင့်ပြပြလိုက်ပြီးဟင်း ကျမနှုတ်မှာအလန့်တကြားအတန့်ထွက်သွားမိသည်သို့သောခေါင်းကိုမော်၍မရပေအဖိုးကြီးသာအတင်းမကြံရင်အတွအဖေဟာကိုတန်းမောင်ဖြစ်မှာနော်ညတော့အိရတဲ့ဝင်းတိုင်းကိုတန်းမောင်ကိုသတိရတာပဲကျမသည်မျက်နှာကိုမော့ကညကိုညှင်ရွကြည့်မိပြန်သည်ရှင်တဲ၌ဘလောင်ဆန်လျက်ဘယ်ထီအောင်လှောက်ရှာနေခြင်းကြောင့်ဒီလောက်ကျမညှင်နေပုံကိုညအသိချင်းမှတိပေမိလှပြောလေညကိုဘာပြောချင်တယ်လဲပြောပါလှရဲ့ မြသည so ်ကျမရှ o, ိသူရောက်လာကကျမကိုကုန်လှုပ်ပြီးမရမကမီးနေသည်ကျမရင်ထဲမှာစိုးတက်လာသောအလုံးကိုမြိုတိတ်၍မချနိုင်ပဲရှိလေသည်မပုသည်အတုတ်ကိုခြီကအခန်းထဲသို့ဝင်လာသည်ညမှဣန္ဒြေစေလိုက်ကမှန်တင်ုံရှိသူပြန်တော်လျက်သူကိုသူကြကြနနဖီလိန်နေသည်ဖီလိန်ပြီးနောက်ကိုလုံးပေါ်မှန်ပြီတို့ကြီးကိုဖြန့်လိုက်ကဝဆင်ရံအဝတ်များရွေးထုတ်၏ပြီတို့ထဲတွင်မြေမကောင်းရှုမကောင်းအောင်ရှုပ်ပွားလျက်ရှိသည် အင်းကြီးဝပြီးပိုးတွန့်လုံးကြီးအွားကိုထမိန်ပုံအောင်မှဆွဲထုတ်ကပြန့်လျက်တစ်ဖက်ကမှန်နှိသူ့ကိုယ်သူကက်ကြည့်သည်ကြည်ပြီးထမိန်ကိုဖြစ်ກະတဲ့ဆန်ခောက်လိုက်ကပြန်သွင်းလိုက်ပြီးတက်သွေးအပွင့်ကြီးကိုဆွဲထုတ်ကက်ကြည့်ပြန်သည်ကြမသည်အွတ်ကိုမပုလက်ထဲမှလှမ်းခေါ်လိုက်ရာမလိုက်ပဲရှိနေ၍အနာ၌ထိုင်ခိုင်းရသည်အွတ်သည်ခြေမမြဲလှသည်ပဲဆန်းဆန်းလျှောက်ရင်းလဲသွားသည်အွတ်ကကြမနဲ့ကိုတန်းမောင်ကလွဲပြီးဘသူစီမှမလိုက်ချင်ဘူးမမရဲ့ တမလေမပူပြောသမျပြုံးနှာထောင်ကမျက်ဝှမ်းလှမ်းကြည့်လိုက်သည်မျက်သည်အနီရောင်မှအစိမ်းရောင်သို့ပြောင်းကကက်ကြည့်နေပြန်သည်အဲ့ဒါနဲ့လိုက်တာပဲမမရဲ့မပူကလှမ်းပြောလိုက်သည်မျက်သည်ကက်ကြည့်ရင်းမှန်ရှိရင်းသူကိုယ်ကိုဟိုရင်းဒီရင်ရမ်းကြည့်ပြီးနောက်သဘောကျသလိုလိုနဲ့တစ်ခါချက်ချင်းပဲမျက်မှောင်တွုတ်သွားပြန်ကမနေ့ကလုံချိပေးမတုံးမပူအဲ့ဒါပေးပါအဲ့ဒါမျက်ကြိုက်တယ်ဟုပြောလိုက်သည် မပူသည်ဂတင်းအောက်ဖားရဲမှထမိန်ကိုသွားထုတ်နေစဉ်အွတ်သည်နေရာမှမပူကိုလှမ်းကြည့်လျက်ဧကနဲငိုလိုက်သည်။တဲဒီကောင်လေးဟာဟုမြားကလှမ်းပြောလိုက်သည့်အခါမပူကလာမဲလာမဲအွတ်ဟုအော်ပြောရင်းမြားလက်သေးသူထမိန်သွားပြေးလိုက်သည်။ခြံထဲရှိဗုဒ္ဓတရဏံပွင့်ဖတ်များသည့်လမ်းဘေးတွင်ကြွေကျနေသည့်မြသည် కా ကိုခက်ရင်းရင်းနှိုးထွက်လာခြင်းကြောင့်လမ်းနေပေးကရွက်လှအုပ်တွေနှင့်မလွတ်ဘဲဝင်တိုက်သွားသည်။ခြံဝင်းထဲမှထွက်လာကြသောအခါ ညသည်ဆီယာမကြီးအိမ်တော်ဟုဆိုကလက်ဝဲဘက်သို့ကိုဲ့ချိုးမောင်းလာသည်ကားသည်ကရင်ဘိုင်းသို့ရောက်သွားလေသည်ကရင်ဘိုင်းမှာလူနေမထူထပ်လှပဲကို့ဝင်ကို့ချန်နှင့်အ ती သည့်နေကြသည်ဝင်းချန်တိုင်းမှာလဲတစ်ပင်မျိုးစုံပေါက်နေကြသည်ယူရစွာပြုပြင်ထားသောတရက်ထဲပျောက်ပန်းခင်များမှာအခင်းလိုက်ဖုတ်ဖုတ်လှုပ်ပွင့်နေကြသည်မြို့အဆုံအဖျားကြကြတွင်တည်ရှိသောဆီယာမကြီးတို့ပိုးဖြူအိမ်ဝင်းဝါတို့ရောက်တော်အခါ ချန်တဲမှာကယင်လေးတစ်ယောက်ဒီကယင်ပါတာဖြင့်အော်ဟစ်ပြောဆိုလိုက်သည်ထိုအခါအိမ်ထဲမှာကယင်စကားဖြင့်တုံ့ပြန်၏ကယင်အဖိုးကြီးတစ်ယောက်ဆင်းလာပြီးချန်တကားကိုလက်ဖွင့်ပေးသည်ကားကိုအိမ်ရှေ့မှာထိုးဆိုင်ပြီးနောက်မြသည်ဆရာမကြီးကိုဟုအဖိုးကြီးကိုလှည့်မေးသည်လာမယ်လေလာမယ်ထိုင်ကြဟိုဘက်ချန်မှာလာမယ် သမသည်ကားပေါ်မှဆင်းဆင်းချင်းမလက်ကားပင်ကြီးကိုမော့ကြည့်မိသည်အပင်ပေါ်တွင်အသီးရွေပြုတ်ခဲလျက်ကြိုက်လိုက်ရင်တချွတ်ချွတ်နေသည့်အလုံးပပွားကြီးများကိုရွေ့ရွေ့တရေကျနေစေမြလာဟိစစောစစ်စီးပါလားဟုကြားလိုက်ရသဖြင့်နောက်သူလှဲ့ကြည့်လိုက်သည်ဆရာမကြီးသည်တိတ်အိမ်ကြီးအဖြူတိုဘရက်ကိုအနီးဖြောင်းလုံချီကိုအထက်စင်ပေါ်ပေါ်ဝတ်ထားကမော်လမြိုင်ရှိသူဖနက်အဖြူစီးထားသည်အနားရောက်လာတာနဲ့ အမေလှပါလားဟိကြည့်စမ်းအမျက်ကြီးမြင်လာလိုက်တာဟုဝန်တာအာယာနှုတ်ဆက်သည်မနည်းရရောက်တဲ့ဆရာမကြီးစီလာချင်နေဆိုလို့မြသည်ပျော်ပြီးလှေကားကိုရှေ့ကအရင်တက်သွားသည်ဟေးအေးကွယ်ဝန်တာလိုက်တာဟဲ့လာဟဲ့လာဟဲ့ကျမသည်ဆရာမကြီးလက်ကိုလှမ်းဆုပ်ကာပါသွားသည်ကျမနှစ်မြ ငါးတန်းတွင်ဆရာမကြီးအတန်း၌တင်ကြရသည်တင်းငွေတွင်နေဆိုရင်ညာနှစ်ကျမသည်ခြံထဲသို့ရောက်လာကြကမလကပါးမြားကိုချမ်းသာမပေးကြချီခြံထဲ၌မြောက်ရှုံအောင်လဲစော့ကြသည်တစ်ပင်မြားနှစ်တိုင်ကူရန်ဖန်ခုံန်းကစားကြသည်အတန်းထဲတွင်ဆရာမကြီးအစ်စ်တော်ဟုပြောရလောက်အောင်ဆရာမကြီးကိုချစ်ခင်ကြလီသည်ဆရာမကြီးသည်ဥထဲအသေးသေးက ဦးကောင်းတန်ပါအောင်အာရပါရကြီးစကားပြောလျက်အဲ့ခံလေးဤမြကတော့ဒီအိမ်မှာပဲအမြဲပဲလာစတဲ့ချနေကြဟာဟာသူ့ပူရာကြီးကတန်းပေါင်နဲ့စကားမပြောရဘူးဆိုလို့ဒီမှာလာချင်းစကားပြောရတယ်ငါလဲဟဲတနာတာပဲဟဲ့ဒါပေမဲ့ဖះသခင်အလိုတော်အတိုင်းဖြစ်ရတာပဲလှနင်းလေကြီးလှပါကောခုထက်ထိလေမယူသေးဘူးလားဟဲ့ကျမမှာပြုံးရယ်လိုက်ကမြမြမြင်တာနဲ့ လာတော့လင်စိတ်သားစိတ်ကုန်တယ်ဟုပြောလိုက်သည်ဆရာမကြီးသည်ယင်ဘက်ကိုထုကာဟဲဟဲပပရဲ့မောလိုက်ပြီ स स းနောက်မျက်နှာဘူတက်လျက်ခေါင်းကိုညှိတ်လီ၏ယောက်ျားယူတယ်ဆိုတာစေးမြင့်ကြီးစုတ်ထိုးသလိုပဲဆော့ဆော့ကစဉ်းစားอยู่ရတယ်နောက်ကျရင်ပြင်လို့မရဘူးဟောအခုသူတို့မတက်နိုင်တယ်ငါတော့စဉ်းစားလွန်းလို့အခုထိလင်မရပါဘူးဟဲ့ဆရာမကြီးသည်ခတ်ဝဲဝဲပြောကာဆက်ရည်ပြန်သည် နောက်တစ်ခါမြားတို့လာရင် yai လှို့ဟုကျမကပြောလိုက်သည်မြားသည်ဆရာမကြီးဤကြောင်းနှောက်မှပခုံးကိုသွားဖက်လျက်အမိုးကမရိုက်ဘူးနော်ဟုကနှွဲကြရပြောနေသည်ဆရာမကြီးသည်အတော်မသက်အော်ကြီးဟစ်ကြရဲမောလျက်ရှိသည်ကျမတို့ဆရာမကြီးအိမ်ကပြန်ထွက်လာကြပြီးနောက်အသည့်အိမ်တွေတအိမ်ပြီးတအိမ်သွားကြသည်နေလည်းအိမ်တို့ထမင်းစားမပြတ်မဲအထည်နှန်းအသည့်ဆိုင်တွင်စုဝေးကတပြွတ်တပားကြီးလက်တော့ဝဲစားကြသည် အင်းတို့သုံးနိုင်လောက်မှပြန်ရောက်ကြသည်မြသည်ရယောက်ချင်းမပုအတုတ်ကိုရီချိုးပြီးတော့အချိန်ဤပြီဟုပြောလိုက်သည်မောပန်းနုံး내လာကြ၍ဂဒင်ပေါ်၌လှဲနေကြခိုင်မြသည်လက်ပတ်နိုင်ဤကိုမြှောက်ကြည့်လိုက်ကအိယာမှလူးလဲထသွားလျက်မှန်ခုန်ရှိတွင်သပင်နောက်တွေသွားထုံနေသည်ဘေတို့မြမြသည်"ကျမကိုလှဲမကြည့်အားပဲစည်ဒုံးကိုကပြကတိထုံရင်ပြန်ပြောသည်ဘေရမလဲလားရဲ့" ပူရာကြီးကသူ young ကပြန်လာရင်အိမ်ပေါက်မှာအတုတ်ကိုခြီးပြီးဆောက်ကြရမယ်တဲ့မကြိုရင်မြပဲမှမတော့ရမထွက်ရအောင်ရင်လုတ်တော့လာပဲစတုံးမှာထုံးပြီးသွားသည်မှန်ကိုခယူဆိုင်မကြည့်ပဲရှီကားစပင်ကိုဘီးနှစ်တက်ပြီးလှလှဲနေအောင်တော့ဟုဆိုကပြာကြီးပြာရအခန်းပြင်တို့ထွက်သွားသည်ကျမသည်ပင့်တက်ချလျက်မျက်လုံးမိတ်ကမိန်းနေလိသည်အတုတ်ကြီးအတုတ်ကလေး ပပတာလီလာဂျမတီခေါငို့ထောင်းလိုက်ကအဖိုးကြီးအတန်မှန်တည်တည်နဲ့နားဆွင်းလျက်နေမိသည်ပူတူးလေးကဗာချာပြီးပြီးလဲကစ်ကစ်ဂျမတီအခန်းပေါက်၌ယင်ခွဲထားသောခန်းစည်းရှိရာသို့လှမ်းကြည့်လိုက်သည်ယုံကပြန်လာတော့ဝန်ထောက်ကြည့်သည်လှေကားထိပ်၌ကိုယ်ကိုကုန်းလျက်ဒူးပေါ်လက်ထောက်ထားကခေါငို့မောလန်ကြည့်ပြီးသားနဲ့မရားကိုမြူနေလေသည် ကောင်းနေရာမှမော့ထားသောခေါင်းတွင်ခေါင်းပေါင်းအစိမ်းမှနောက်သို့လန်ချလျက်ပဝါစသည့်လက်ပြင်ပေါ်သို့ပုံချလျက်ရှိ၏။မြသည်အကြည့်ချင်းမဆိုင်ပြုံးလဲမပြုံး။တခင်အယိုက်ခံရသောခွေကဲသို့အငိမ့်မနေဘဲခေါင်းမှရှူးရှူးသွားသည်။အ तीत အမြင်သာဆုံးသောအချက်ကအောက်ဤထားသောမြမျက်နှာမှအောက်သို့စိုက်နေ၍မြအကြည့်မှဘေးသို့အနေငယ်စောင်းနေသည် ကျမသည်ကြာရှည်ကြည့်မြင်ခြင်းပဲခေါင်းအုံးပေါ်သို့ခေါင်းပြန်ချကာမျက်လုံးမှိတ်ထားလိုက်သည်မျက်ရည်များသည်ပါးပေါ်သို့စီးကျလာသည်အခန်း၁တရတ္တတတပတ်ကျော်လွန်ခဲ့လေသည်ညသည်ကျမတော်ချင်းသည့်နေရာများကိုကိုယ်တိုင်းကားမောင်းပြလိုက်ပို့ပေးသည်ဖြာပုံတွင်အနေကြာခဲ့သဖြင့်အတိမိတ်ဆွေပေါ်များကအိမ်မှာတစ်နေ့လုံးနေရသည်ဟုမရှိသလောက်ပင်အသည့်အိမ်တိုင်းတွား၍နှုတ်ဆက်နေရသည် တခါတရင်မြသည်ကျမသွားချင်းသည်အိမ်သို့ပို့ထားခဲ့ပြီးနောက်မြင်ရတော်များစုရေအားဖဲဝိုင်း၌ဖဲသွားရိုက်နေသည်အိမ်ပြန်ကန်ဤမှဖဲဝိုင်းမှထတာကကျမကိုဝင့်ကြူလျက်အိမ်သို့ပြန်ခဲကြသည်ဖဲမရိုက်ပါနဲ့လို့ပြောလို့ကိုမရဘူးတဆိတ်ရှိဖဲဝိုင်းကျမကမျက်နှာတုံမုံလျက်စို့ပြောနေလျင်မြသည်စိတ်မချမ်းသာသည့်အသွင်ထင်းထင်းလင်းပေါ်နေသည်ကျမမျက်နှာကိုကြည့်ကာဒီလိုမြင်လိုက်ရတော့လဲမျက်နှာကလေးညှိုးသွားတတ်သည်မြအစကဖဲမကစားတတ်ပါဘူးလှရဲ့ ပူရာကြီးကအတင်းရိုက်ခိုင်းလို့တက်ရတာမင်းကတော်တွေနဲ့ဖယ်ရိုက်လို့ဘလောက်ရှုံရှုံပဲတော့မှမပြောဘူးကြက်ကြက်ရိုက်စိတ်လဲလီသည်ပက်ဆန်လဲကုန်သည်သူပက်ဆန်ကုန်တာများလှကချားတဲကနှမျောမနေစမ်းပါနဲ့ထိုးအခါမျိုးတွင်မြအကောဘလို့စိတ်ဆိုးမှန်းမသိပြီးစကားမပြောချင်တဲ့လို့ဖြစ်သွားမိသည်စိတ်ဆူဆူနဲ့မျက်ဆောင်ထိုးပြီးခဏလောက်စကားမပြောဘဲနေလိုက်သည်ယနေ့နဲ့နဲ့အဖိုးကြီးရုံမသွာခင်အိမ်မှကျမတယောက်ထဲအစောကြီးထွက်လာခဲ့သည် ညပိုင်းတွင်နေထိုင်သောဆွေမျိုးများအိမ်သို့တဏီကွန်သွားနေလေသည်ညနေစောင်းမှလန်ချားတဆီးနှင့်များတို့အိမ်သို့ပြန်လာခဲ့သည်လန်ချားပေါ်တွင်ခြိတော့ကိုချိန်လျက်ကလားကြီးဆွဲပြင်းနေခြင်းကိုနောက်ကနေ၍တတိချာချာကြည့်နေမိသည်ကလားကြီးသည်ခေါင်းနောက်၌ချထားသည့်ခေါင်းပေါင်းဆအမိတ်အနီကလေးတစ်ခါခနှင့်ရှာထွက်အောင်ဒုံဆိုင်ဆွဲပြင်းနေသည် တော်၌လှဲစည်းစဉ်လှဲကိုယုံဆွဲကြသောနှွားរីကိုတတိယလာလျက်ယင်ထဲ၌မောလာလိသည်ထို့ကြောင့်ဟီအရာအာစတေဟုပြောလိုက်ရသည်ဆရာကြီးသည်အရှိန်တက်၍အနေငယ်ရာလောက်မှခြေကနေခေါင်းကိုနောက်ပြန်လှဲ့ပြီးပြုံးကာခတ်မှန်မှန်ဆွဲသွာသည်နေဝင်ဖြိုးဖြားရေကန်ကြီးများမှဖြက်စီသွားရာလေကောင်းလေသန့်ကိုရှူရှိုက်ရသည်လမ်းတွင်လူပါနေသည် စေယုံကြီးအနီးရှိအလုတ္တမာတန်ရှာအိတ်ခမ်းများ၌အထဲတွင်အလင်းရောင်တိတ်မရှိဘဲအပြင်လေကားထစ်၌လူတွေထွက်မြီထိုင်ကြသည်ဖျားတဆောင်းထဲမှထူရိုက်သည့်တာယာသောခြေစီတန်သည်လေထဲတွင်ပြန့်လျက်တပြေးပြေးဝီကျန့်ရစ်ခဲသည်စောင်းလေသည့်အင်းများစွာတိုက်ခတ်၍စိတ်တိတ်တိတ်ဖြစ်နေသည်အိတ်ဆက်ရန်အိတ်တန်ရှာကြရသောခြေငှက်တအုပ်အား ပန်းကြံကြီးတွေတွင်ရှိသောညောင်ပင်ကြီးတစ်ပင်ပေါ်၌အကိုင်းကြီးကြီးအရွက်လွလုံရှိမိနေရာသို့ပြန်နှားလာကြက၎င်းသည့်နေရာမှပြိုင်၍တခိုင်းကတခိုင်းတို့လွလုံရွရကူးပြောင်းရွှေ့နေကြသီမှជីကြီးជីကြီးနှင့်အူဉဏ်နေကြသည်၊ကျမသည်မြားတို့ခြံထဲသို့မျော၍ကြိလိုက်သည်၊ခြံထဲ၌ဘတ်မင်တန်ဝိုင်းကိုမတွေ့၍အစောကြီးတိန်းသလားဟုအောင်းမိမိသည် ထန်တဲ့သူဝင်လာသောအခါအတွငူတန်ကိုအဝေးကပင်ကြားရသည်ဆင်ဝင်၌မိသူမျှမရှိကြပေအတွငူတန်သည်အခန်းထဲမှငူနိမ့်မှန်းကိုလေကားသို့တက်လာမှတိရသည်ဝန်ထောက်ကြီးသည်အတွကိုချီပိုးကာလှုပ်ပြီးချော့နေသဖြင့်အတွဤငူတန်သည်တောက်လျှောက်ငူတန်မျိုးမဟုတ်ပေလှုပ်တမ်းပါနေသည်ဆင်ဝင်မှအတန်ကြား၍ဝန်ထောက်ကြီးထွက်လာသည်အတွအားမောလမြိုင်းလှော်ချင်းဆောင် အညီပိုင်းကလေးနှစ်ပက်ချီသားကရုံကားပြန်ရောက်လာပြီးအပေါ်အိမ်ကြည့်တာချွတ်ထားလျက်ပိုးလုံးကြီးကိုမူမလဲသေးပေ။ညကောလှညပဲချင်ရိတ်ခဲ့တဲ့လေ။မျက်လုံးမျက်ဆံပြူးကမျက်နှာကြီးရှစ်ခေါချိုးဖြစ်စီမေးလိုက်၍ကျမမှာပထမလန့်သွား၏။ဒုတိယအံ့အားတင့်သွား၏။နောက်ဘလို့ပြင်ပြိုရမှမတိအောင်ကြောင်သွားသည်။ညနေသုံးနိုင်လောက်ကပဲလှောက်ကျူဖို့ကားနဲ့ထွက်သွားတဲ့ညထွက်သွားမှအမပုကလည်းညနေကရေချိုးပြီးနှက်ပြားတက်လာလို့မထနိုင်ဘူး။ အတုတ်ကလည်းကြောက်ရုံကပြန်ရောက်တော့ကိုယ်ကလေးညွေးနေတယ်မပုနာမကက်ရလို့တီအီအီတအဲအဲနဲ့ hla စီကိုညက်နေသူ့လာခေါ်မယ်လို့မနှက်ကပြောလိုက်သလားအဖိုးကြီးဒီမျက်လုံးပြူး၍အပြေးကိုစောက်နေသည်အဖိုးကြီးမျက်နှာထားမှာလေးလေးနက်နက်ကြီးဖြစ်နေသည်မျက်လုံးတွင်မယုံတင်ကအရေးအယောင်များတန်းလျက်ရှိသည်ဟုတ်ကဲ့ပြောတော့ပြောတယ် hla ကရှောက်သွားနေလို့လွဲနေသလားမသိဘူးကျမသည်ရင်ထဲနှိုက်ခုံလျက်စကားလုံးတွေကိုခက်ခက်ခဲခဲစီ၍ပြန်ပြောလိုက်ရသည် ကျမကိုကြီလျက်ရက်နာထောင်ရင်မပြက်အောင်ငိုနေသည့်အတွတ်ကိုချော့သည့်ထက်ဒေါ်သာပြည့်လှုံမမ်းမသည့်နင်းလှုံနေသည့်အတွတ်သည်ကိုဝော်တွင်တသွင်းခါလှုံနေရခြင်းကြောင့်မတိတ်နိုင်ပဲတိုးတထတ်တိုးငိုနေစီဝင်ထောက်ကြည့်စီတိတ်ဆန်းတိတ်ဆန်းတိတ်ဟုချော့ငေါလျက်တဖန်အီစာအီစာဟုလှမ်းအော်ခေါ်လိုက်သည်ကျမသည်အငီးရှိကလထိုင်ပေါ်တွင်အตาထိုင်ချကမလိုရမှန်းမသိဖြစ်နေစဉ်ကိုအီစာအနားသို့ရောက်လာသည်ဘိုင်းစကဲနှင့်တန်းမောင်စီသွားဆန်း စီအရုံ63ကိုခေါ်ပြီးအခုလာခဲလို့တောပြောမှန်ပါကိုအီစားသည်ရွရွတဲတဲကိုကိုရွရွပြေတော့ကအခမ်းထဲသူပြန်ဝင်သွားသည်ကျမလည်းထိုင်နေရမှပြန်ထလိုက်ကကိုတော်တော်ပူပါဒလာဟုပြောလျက်အွတ်နာသူကတ်သွားသည်နှစ်ဖူးလေးကိုစမ်းမြီပြူတာကိုမခံလိုပဲခေါင်းကိုယမ်းလျက်ခြေဆောက်ကအုံငုံလိုက်ပြန်သည်တိတ်ဆိုတဲ့ခလေးတလက်ဆိုတလက်မှ ကျ so death, think, ေ oh, Now, ာက်လာတ <It> ော့မိပုကတုံးလုံးအီစာချီတာလဲမကြိုက်ဘူးမိပုနာကတ်ထိုင်ပြီးမိပုမချီလို့ငိုနေတယ်ဝန်ထောက်ကြီးဒီအတွတ်မျက်နှာမှာမျက်ရည်များနဲ့နှက်မြားကိုဆောင်စားနဲ့တုပ်ပေလျက်တိတ်တိတ်ဟူချော့ရင်းစင်ဝင်၌ရှောက်ချီချော့လေသည်ကျမလဲဘာမှမတတ်နိုင်ပဲစိတ်ရှုပ်စွာဖြင့်မပုအခန်းထဲသို့ဝင်လာခဲ့သည်မပုကျမခေါ်တဲ့အူကြားဟန်မရှိ၍ထပ်၍ခေါ်ကြည့်သည် ကုန်းဆောင်ကြီးကိုခေါင်းကြီးချုံ့လျက်ဖြာပေါ်၌ကိုင်းနေတာတဟိဟိနှင့်အပြက်တက်နေသည်ဘဲနေနေသည်လည်းမပုအတန်ကြာမှအမလေးအမေရဲ့ခြံထဲတိတ်ခြံထဲဟိဟိဟုမေရိုက်တန်နှင့်ပြန်ပြောကညှိတွားနေသည်ဇမကဒင်ပေါ်ရှိတက်ကလက်ဆောင်ကြီးကိုတွ ாய் ယူကမပုကိုဖြန့်အုပ်ချုံပေးလိုက်သည်စင်ဝင်မှအတွငူတန်မှလည်းရက်နာသည်မှရှိမပုနာမလာရ၍ဒေါသတကြီးတန်ကုန်ညှက်ပြီးငိုနေလေသည် ကျမတီများပြန်လာပြီကားတံကိုသားမြိုလင့်ကကားတံကိုနာဆွင်းလျက်စိတ်အိုက်သက်အိုက်လာသည်ဖေးများသွားရိုက်နေသလားမြှဲ့អងងុជွေးနေသောအတွဤအတန်သည်တပြေးပြေးပြာဝင်နေချင်းတော့အခန်းထဲတွင်ရပ်မနေနိုင်ပေအပြင့်တို့ပြန်ထွက်လာရပြန်သည်အပြင့်ဘက်၌အမောင်ရိတ်ဖုံးနေတော့လဲအလင်းရောက်မကုန်သေးပေအတွကိုဆေးတိုက်ပြီးပါပြီလားဟုကျမမေးကြည့်လိုက်သည်မြင်တဲ့အတိုင်းပဲလှရိပ်ချော်လို့မရမော်လို့မရဆေးတိုက်လဲမတောက်ဘူး ကိုပူလိုဣရာကတော်တော်မိပူနာမကက်ရတာကိုဒေါသဖြစ်နေတယ်။ထိုးအခိုက်ခြံဝအတူဆိုင်ကဲတစည်းရောက်လာသည်ပထမတော့ကိုအီစာထင်မိသည်ခြံထဲဝင်လာမှပင်အခွန်ဝမှန်းတိရသည်။အိုးငူလှကြီးလားဗျ။အခွန်ဝန်သည်လမ်းမှအော်ပြောလိုက်ကဆိုင်ကဲကိုလှေကားရင်း၌ထောင်းခဲ့လျက်ပြေးတက်လာသည်။မိပူကလည်းဖြားနေတယ်ဗျာ။ချော့လို့ကိုမရပါဘူး။ကိုကလေးကလည်းပူနေတယ်။ပူတူးလဲအိမ်မှာမရှိဘူး။ တို့ဒီအခုံဝင်လက်လက်ကင်ချင်းကိုမခံပဲယုံလျက်ခြေထောက်ကိုလိန်ပုတ်၍အတန်ကုံဖြစ်ော်ပြီးငူလိုက်၏။အိုးမြားကပဲသွားနေတာလေ။လှလေဒီရှိသားပဲဟာ။ခုချိန်ထိပဲသွားနေလို့လေ။ဝန်ထောက်ကြီးကိုတလှဲ့၊ကျွန်မကိုတလှဲ့ကြည့်ကပြောလျက်တွွေဝေစဉ်းစားနေသောမျက်လုံးများမှတောက်လာပုံရကမှုန်တစ်တိနှင့်နှီးရဲနေသည်။လာပါလိမ့်မယ်ရှင်။လှနဲ့လွဲနေလို့ပါ။ အိမ်ထဲတွင်ကျမတို့တုံယောက်မှတယောက်နှစ်တယောက်စိတ်ချင်းများစွာကြော်ဝေးလျက်စကားပြောနေကြရသည့်စကားသာပြောနေတော့လေသစိမ့်များသာဖြစ်ကြသည်မြကလေလာခဲလိုက်တာအလုံးလှီကားသူလှဲကြည့်လိုက်ကြသည်ကိုအီစာသည်ဆိုင်းကဲကိုမှုထောင်းကခက်ရွရုံကုံတက်လာလျက်ကိုတန်းမောင်သူ့အိမ်မှာမရှိပါဘူးဟုပြောလိုက်သည်ဝင်ထောက်ကြည့်သည်ကိုအီစာကိုပြူးပြူးပြဲပြဲကြည့်လိုက်သည်ဘယ်သွားနေလို့လဲဟုအခွန်ဝံကပြက်မေးလိုက်သည် သူဤမျက်လုံးထဲမှာအပြုံးမှာပါးစပ်တို့ဘင်ကူးဆက်၍သွားလိပြီကိုဤစာသည်ဘလို့ပြန်အဖြေပြရမှန်းမသိတော့ချေတစ်ချိန်လုံးလဲအခွန်ဝန်ကသူ့ကိုစူးစူးဆက်ဆက်ကြည့်နေသည်သူအိမ်ကဘာပြောလိုက်သလဲဟုဝန်ထောက်ကြီးကငေါ့မြည်လိုက်သည်ဂျမားကကတုံးဂရီဖြစ်လာသလိုကိုဤစာလဲတုံရင်နေပုံရှိသည်ဂျမားမှာညှင်၍စိုက်ကြည့်နေတော့လဲရင်ထဲ၌ဆက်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 ဖြစ်နေသည်သူအိမ်ကပြောတော့ရုံးစင်းကလေးကမလာသေးဘူးတဲ့ လိုက်ရှင်ဆရာဝန်ခေါ်လာခဲ့ပါလို့ကျွန်တော်မျိုးမှားခဲ့ပါတယ်။ကိုအီသာသည်ချကြရက်မနေဘဲဒူးနှလုံးကြားထဲကပစိုးစာကိုလက်နှစ်ဆုပ်၍တယုတတိကုံးပြီးဝင်ထောက်ကြီးရှိမှဖြက်ကအခမ်းထဲသို့ဝင်သွားလိသည်။နှစ်ယောက်စလုံးဘာမှမပြောကြဘဲငြိမ်နေကြသည်။သူတို့ဤစိတ်ငိမ်မှုသည်သူတို့ဤမကြေနပ်မှုကိုဖော်ပြနေကြသည်။အခုံဝန်ကကလက်ထိုင်းတွင်ထိုင်လျက်ဝင်ထောက်ကြီးစီခေါုတ်တုတ်ခေါက်ပြန်ရှောင်းနေလိသည်။မြားလဲကြလိုက်တာလိုက်ခေါ်ပေးရမလား။ အခုဝင်ဤအတန်းထွက်လာသည်ကျမမှာလမ်းဖြတ်အစိုးရိမ်သွားလျက်ချက်ချင်းအကြံရခြင်းကိုအခုမှသတိရပုံမျိုးလှုပ်ပြလိုက်ရသည်မင်းကမြို့ထဲသွားရင်လှတငွေချင်းအိတ်တအိတ်ကိုညနေကျဝင်ခဲ့မယ်လို့ပြောထားတယ်ညနေကလှမဝင်ခဲ့ဘူးမြရတော့အဲ့ဒီအိမ်မှာစောင့်နေပါဘီဟုတ်ပါဘီဒါเจ้าကြာနေတာကျမလိုက်ခေါ်မယ်ကျမဒီနှကန်းတွေတုံနေတဲ့ဖြစ်စကားအထားအတူကိုမနှဲစီစဉ်မြည်အတန်မပြတ်အောင်ပြောလိုက်ရသည်ပြောပြပြီးချင်းကလက်ထိုင်းမှာထား၍လေကားတူဆင်းလိုက်သည် မှောင်နေပြီခါဗာနဲ့တော်မလဲနေပါစေလာလိမ့်မပေါ့ဝန်ထောက်ကြီးကလှမ်းပြောလိုက်သည်"ကျမဒီလမ်းမ၌လမ်းချများရမလားဟုမျှော်ကြည့်လိုက်သည်လမ်းပေါ်၌လမ်းချမပြောနှင့်လူစားလူနာတော်မမြင်ရပဲ""ကျမလည်းထူပူနေလျက်လေကားရင်း၌ထောင်းထားသောကိုအီစဘိုင်းစကဲနာတို့ကတ်လိုက်ကလှားဆိုင်ကယ်စီးသွားမယ်""မှောင်နေပါပြီစီးရဲပါတယ်ဟုအတန်ကိုနှဲ့၍ခက်အေးအေးထားပြောလျက်ဆိုင်ကယ်ကိုလမ်းဘေးသို့တွန်းလှဲ့လိုက်သည် ကျမမှာအနောက်ကိုဘာမှပြန်တိမထားနိုင်ပဲရှေ့သို့သာအလို့တကြီးဆိုင်းခဲ့ဖို့တက်စီနှင်ထွက်လာခဲ့သည်ကျမပြန်လာချိန်ကညဦးအိမ်မှာတွေ့ရမည်ဟုစိတ်ချလာသည်ညနေလာကြရမလားညကပြော၍လာမကြရန်ကိုတိတိကျကျပြန်ပြောခဲ့သည်ဘတ်မင်တန်ကစားရအောင်တိတ်မိုးချုပ်မနေနဲ့ညပဲမှမတော်ဘူးစောင့်နေမယ်နော်ဟုညကပဲမှာလိုက်သည် အိမ်ရောက်မှအများမရှိမှန်းသိရချင်းဖြစ်သည်။ကျမသည်လက်ဝဲဘက်သို့꿜လိုက်ကမျက်နှာတမျှမျက်အောင်အားဆိုင်ပြီးနင်းလေသည်။ကျမ၏ညာတဒိန်ဒိန်ခုံလျက်ရှိပြီးလက်များလဲတုံနင်းသည်။ခြေပေါ်တွင်ဘိန်းကိုချက်ချလဲအောင်လှိမ့်စီလျက်မြင်မြင်ရောက်အောင်သွားနေသောအရက်သည်ခရင်ပိုင်းဖြစ်လေသည်။ဆရာမကြီးအိမ်မှရှိမှဟုစိတ်ထဲ၌တစ်ထစ်ချတွက်လိုက်သည်။ အခုဝင်လိုက်ရှာရင်ဘယ်နင okay ် like းနှမြမြအုံးမတွေ့နိုင်မတွေ့ရင်အခြေနေပိုဆိုးနေအောင်မြီဆိုး၍မနေနိုင်ပဲလိုက်ခေါ်ရချင်းဖြစ်သည်မြန်သောအဟုတ်ဖြစ်ပြေးလိမ့်နေသည့်ဆိုင်ကေမှာလေသေးတွင်ရှိတ်ကနေရှိတ်ကနေဖြစ်နေသည့်အတိုင်းဂျမအီပူပင်ကြောက်ကြတော့ကတော်သားတို့သည်ရတ္တိယာမရလောက်အောင်ဖြစ်ပေါ်နေကတောင်းချဆိုင်လာသည်အမှောင်ကြလာပြီအဝေးရှိလမ်းမီးတိုင်အယောက်များဖြင့်လျှံကိုမှန်းကဘယ်မှမကြည့်ပဲနင်းလာသည် လန်းထောက်သည်။တိုင်းအောက်၌ဆော့နေကြသည့်ခလီအုပ်သည်ဟေးမိန်းမဆိုင်ကဲစီးသွားတယ်ဟေးဟုဆူညံစွာအော်ဟစ်၍လက်ခုပ်တီးလိုက်ကြသည်။ကရင်ပိုင်းတို့ရောက်လာလေသည်ခြံတွေထဲ၌ရှိကြသောတစ်ပင်ဝါပင်တို့သည်ဝေဝေကကြည့်လျင်မှောင်မဲပြီးအုပ်ဆိုင်နေသည်။ <li> ထဲတွင်တရရရဖြစ်နေစဉ်နားထဲ၌စက်တွန်သံခွေဟောင်းသံဖျားရှိခိုးအော်နေကြသောအတန်ပလန်များကိုကြားလိုက်ရသည့်အခါလေကြားခေရဤ လူသူမရှိတောကြီးလိုတိတ်နေသည့်အခါလဲတိတ်နေ၏။မြေနီလန်းပေါ်ရှိခဲလုံးများခုနေသဖြင့်လန်းကျန်းတော့လဲအရှိန်မလျှော့ဘဲအတင်းနှီးစီလာသည်။ဆရာမကြီးအိမ်သားတို့ရောက်လာသောအခါရေခဲပေါက်စီရောင်းသောလက်တွင်흘ဲကလေးကိုမီးခွက်ကလေးချိန်လျက်ခလိုင်လှုပ်ကတွန်းသွားသည့်ကလာကြီးသည်ဘဲတံမပေးဘဲအရှိန်နှင့်သူ့ဘေးမှတတိကလေးပွနှင်းသွားခြင်းကြောင့်ဖန်ဆဲလိုက်သည်။နှာထဲ၌နေရမဒီဟုကြားလိုက်ရသည် ချောင်းဝင်းတကာပွင့်နေလေသည်။ညမော်တော်ကားမှာအိမ်ရှိ၌ထိုးဆိုင်ထားသည်။အိမ်ပေါဝား၌ကား꿰နေ၍အိမ်ဘော်တို့ရုတ်တရက်မမြင်ရပေ။ကြမသည်ဖြဖြအသက်မကြရအောင်နှင်းဝင်လာလျက်ဆိုင်ကယ်ပေါ်မှဆင်းသက်ကဆိုင်ကယ်ကိုမလက်ကားဖြင့်နှိမ့်ထောင်းလိုက်သည်။ကားနာတွင်ဆိုင်ကယ်တစည်းရှိလေသည်။ကားနောက်၌လူကို꿰အောင်ရက်လိုက်ပြီးနောက်အตาခေါင်းကိုဘေးဘက်ထုတ်ပြီးအိမ်ဘော်တို့မျှော့ကြည့်လိုက်သည်။ အိမ်ပေါ်၌ဇပွဲခုံပေါ်၌နရညှစ်ကတ်ထားသောကလထိုင်းပေါ်တွင်ကိုတန်းမောင်ထိုင်နေလျက်မြားမှကလထိုင်းကိုဇပွဲအစွန်ရွှေ့၍ကိုတန်းမောင်နှင့်နီးနီးထိုင်နေလိသည်ပိုးကောင်လာ၍တည့်ရွက်စင်တို့ဖြင့်ခတ်ထားသောဇပွဲခုံပေါ်၌ရှိသောမီးလုံးသည်တည့်ရွက်တည့်ခတ်များကြောင့်ခုံပေါ်သို့ဖြာလင်းလျက်ရှိသည်ကိုတန်းမောင်သည်ဘာမှမပြောမျက်နှာတွင်ဘလို့အမူအရာမှမလဲမပြမျက်လုံးများလည်းလှုပ်ရှားခြင်းမရှိ သူမျက်လုံးများမှပကတိငြိမ်လျက်အနာကမျှစကားပြောနေတာကြားမှကြားပါလေရဲ့လားမသိညသည်သူဤလှသောအဝါဝတ်စုံများထဲတွင်စက်တည်အတိဖြစ်နေသည်အလှဆိုထားသောမျက်နှာလေးမှာဖွေးနှုတ်နေသည်စိန်တလုံး၎င်းကကလေးသည်မြည်ရောင်တွင်တဖြက်ဖြက်လက်လျက်ကိုတန်းမောက်ဤမျက်နှာကိုပြည့်ပြည့်တင့်တင့်ကြည့်ကဘာပြောနေမှန်းမသိပြုံးချိုစွာတိုးတိုးကလေးကပြောနေသည် အိမ်အလဲဆောင်တွင်အခန်းနှက်ခန်းကိုတခန်းနှစ်တခန်းချပန်းဖောက်သက်သားကုံဝိုက်ကုံထာသည့်အောက်၌ဖြာကျောတစ်ချက်ခင်းပြီးဝန်လျားမှောက်လျက်ခေါင်းအုံးပေါ်၌လက်ထောက်ကဆရာမကြီးသည်ယေရှုသခင်၏တမန်တော်စံစားအုပ်ကိုငုံ၍ဖက်ရှုနေသည်သို့အချိန်အခိုက်အစ်မကမြေကြီးပေါ်၌ဒတိလက်လွတ်ကြောက်ရွံ့လိုယက်လျက်ဆရာမကြီးမှာကောင်းကင်ပေါ်၌ရှိနေလျက်မျာတို့နှစ်ယောက်ကလာမိုက်တကောင်မှောင်အတိကြနေသောမိသည်တိုက်ထဲ၌ရောင်းနေကြ၏ ကျမမှာသွေးကြောတွေထုံထိုင်းသွားလျက်ကြောက်တာထူးလိုဖြစ်နေသောခနာကိုကြီးကိုယုံကန့်နိုင်သောအခါတွင်လှေကားကိုနင်းတက်သွားလိမ့်သည်ဟေးလှပါလာလာလာအလုံးထဲတွင်ဆရာမကြီးသားဖြင့်ကျမကိုလှမ်းခေါ်နိုင်သည်သူတို့နှစ်ယောက်သည်အံ့အားတင်စွာကြောင်ကြည့်နေသည်လျက်နောက်မှမြလည်းဥရားဖာရထလာကကျမလက်ကိုလာဆွဲကင်သည်မြကြာလူလိုက်လာရလားလှလားလီကျမရှိကမြကိုကြော်၍ကိုတန်းမောင်ကိုလှမ်းကြည့်လိုက်သည် မမတို့ကိုဆွေးလျလျကြီးကြည်နေသောကိုတန်းမောင်နှင့်မျက်လုံးချင်းဆုံကြသည်။ညှားနှင့်ကိုတန်းမောင်ကိုဒီအိမ်၌နှစ်ယောက်ထဲတွေးသည့်အချိန်မှပထမဆုံးအချိန်ဖြစ်ခြင်းကြောင့်ကိုတန်းမောင်၏မျက်နှာသည်ညားစွာဖြူဖျော့သွားသည်။ညအခုပြန်မှဖြစ်မည်။အိမ်မှာတော့ကြွကြွရိုက်နေပြီးဘာဖြစ်လို့လဲ။ညသည်ထိတ်လန့်သွားသည်။မျက်လုံးလေးဝိုင်းလျက်ကိုတန်းမောင်ကိုလှည့်ကြည့်လိုက်သည်။ဆရာမကြီးသည်ဖြာပေါ်မှကုန်းထလာသည်။ကိုတန်းမောင်လည်းနေရာမှထလာသည်။ ကျမသည်အိမ်ပေါ်သို့မတက်ပဲဖနှတ်ချွတ်ကပင်နေ၍ခက်မြန်မြန်ပြဲပြလိုက်သည်အိမ်မှာမပူသိပ်ပြနေတယ်အွတ်လဲကိုပူနေတယ်မပူအနာမကက်ရလို့ချော့မရဘူးအခွန်ဝရောအဖိုးကြီးရောညမလာလို့ဒေါပွားနေကြတယ်ကိုတန်းမောင်ကိုလဲ၆ဒရီခေါ်ပြီးလာခဲ့ပါလို့ကိုဦး이사နဲ့လှောက်ခိုင်းတာမတွေ့ဘူးပြန်လာပြောတယ်သူတို့မျက်နာကိုစိုက်ကြည့်ပြီးစိတ်ကိုညင်ငြိမ်သက်သက်ထင်း၍ပြောရသည်ကိုတန်းမောင်သည်သူ့မျက်လုံးကိုအော့စိုက်ထားသည် ไกลเปลี่ยนอยากออมญากูต้ําหมองရှင်แล6ตรีขอภีเมญญลาเข้าไปတော့กูต้ําหมองဒီสกาตะคร้อมาเปลี่ยนมาเปียวပဲตุพะนัคกูลั้นซีไลกาหฺเลกาหมาซินทวาလျက်กานาရှิตุไสเกกูนีนทวาသည်เสี่ยม้าจีเปลี่ยนမဲเนาะဟုမျက်နှာเป็ดနေတော့ญากาနှုတ်ဆက်ไลกาพะนัชชุดโซซินလျင်อဖูจีย้ายနေမဲเนาะဟုเสี่ยม้าจีกาเย็นม้อเปียวกาอตุไลซินသည် တမစီလာတော်ဆိုင်ကယ်ကိုမြို့ထရင်ထားခဲ့တယ်လို့ဒီအိမ်မှာပြန်ထားခဲ့ပြီးမနက်လေမှကိုအီစာကိုယူခိုင်းရင်မြကစီစဉ်လျက်ကားပေါ်သူတက်ကြသည်ကိုအီစာလဲဒီနေရာတည်တဲ့ကိုဟုတွေးလိုက်ကဆရာမကြီးကိုနှုတ်ဆက်ပြီးကားပေါ်တက်ထိုင်လိုက်သည်ကားထွက်လာရင်မြကစကားတခွန်းမှမပြောဘဲမျက်မှောင်ကြုတ်ကာနှကန်းကို깟ထားလိုက်သည်မြလဲကျမစကားမပြော၍ခဏလောက်အောက်ဤငိမ့်မောင်းနေသည်ဒီအိမ်ကိုဘလို့ပြောကြမလဲလှ ညအတန်ထွက်လာသည်ကျမမှာစိတ်ထွက်သွားသည်ဘလို့ပြောရမလဲရှင်ရည်ရင်တို့အိမ်ကလှလာလိမ့်မယ်ပြောချာလို့လာမလားစောက်နေရတယ်လို့အဲ့ဒါလို့ပြောရှင်ကျမအတန်မှာဒေါသတံပါနေဤညလည်းပြင်းညိန်သွားသည်ကျမဒီစကားပြောရှင်လည်းအောက်နေရသည်သို့တော့ကြာရှည်ချုတ်တီမနေနိုင်တဖြစ်စိတ်ဆိုးမှန်ဆိုးပြောပစ်လိုက်သည်တဲတော်တာဗောလေသူမြားကိုတော့ညနေဆဆောပြန်ခဲ့ပါနေမှာလိုက်တာ तू ကတော့ဒီမလားနှစ်ပါးကြည်နေတယ်ဟင်း ညသည်ငိမ်ငြေးငိမ်မောင်းနေသည့်ညငိမ်နေ၍ဒေါ်သာပူဖြစ်လာပြန်ကပြောစမ်းမအောင်ဘာကိစ္စများရှိလို့လာချင်းတွေးနေရတာလဲဟုမေးလိုက်သည်တွေးချင်းလိုပါလှရဲ့ဘာကိစ္စမှမရှိပါဘူးကျမတို့အကြကြီးငိမ်တက်နေကြဤငိမ်တက်မှုကိုဖြိုခွင်းလိုက်တော့အခါဖြိုခွင်းသူမှာ먀ပင်ဖြစ်လေသည်먀ကိုစိတ်မဆိုးပါနဲ့လှရဲ့ကိုတန်းမောင်နဲ့တနေ့မတွေ့ရရင်먀နေကိုမနေနိုင်လို့ပါဟိုတော့ကသူ့အပေါ်မှာတလောက်မဟုတ်ဘူးအခုမှသူ့ကိုတိတ်ချစ်တယ်လှကိုတန်းမောင်နဲ့ ပြေဖို့ပြောတော့ငါမပြေးမိတာအခုမှညတော့နောက်တရလို့မဆုံးပါဘူး။ညပွားကအခုဘယ်နဲ့မှမပြေးနိုင်တော့ဘူး။မပြေးနိုင်ဘူးဆိုတော့လေညတိပါတယ်။ဒါပေမဲ့အများအချစ်ကတော့အချစ်ပဲ။ဟိုတော့ကညကိုတန်မှောင်ပေါ်မှာကြိုက်တာပဲရှိတယ်။ပော့ပော့လေးပဲ။အခုတော့တကယ်ကိုချစ်တဲ့အချစ်ဆိုတာညကိုညတိလာတယ်လားရယ်။ကျွန်မပြန်ပြောလိုက်ခြင်းဒီစကားများမှာနှကန်းပေါ်မှာထွက်သွားမိဆက်ဆက်ဖြစ်သည်။ တို့သောထူအချင်တွင်စိတ်၌အသိအမြင်တင့်မြတ်မှစူးရှထက်မြက်ဉာဏ်ခိုက်ဖြစ်၍ပြောမိကြံပြီးမှကြည်ကျေနနဖြစ်စိတ်ကိုပြောင်းလိုက်ရသည်ဂျမသည်အင်အားများကုန်ခန်းသွားသည်လို့ပင်မလှုပ်ချင်တော့အောင်နှုံ내လာချင်းကြောင့်ကားနှောက်တို့မိကတခုခုဝင်နေသည့်လေအေးဖြစ်ကိုကိုကိုယူရလိုက်ရသည်ဟ ्ला ညပြောတာကြီးဟ ्ला မကြိုက်ရင်ညကိုခွင်လွတ်ပါနော်ဂျမသည်မျက်လုံးကိုမှိတ်လိုက်ကာတပြင်းကိုရှေးရှားစွာချလိုက်လေသည် ထို့နောက်တယောက်ကိုတယောက်စကားမပြောကြခြင်းဖြင့်ခြံဝင်းထဲသို့ပြန်ရောက်လာကြသည်ကြမားတို့ရောက်လျင်အိမ်၌အခွန်မရှိတော့ပေအွတ်သည်မောပန်းပြီးဝင်ထောက်ကြီးလက်ပေါ်၌မိန်းအိတ်ဤလေးသည်ဝင်ထောက်ကြီးမှကလထိုင်းပေါ်၌ထိုင်ထိုင်လျက်အွတ်ကိုပွင့်ချီထားရင်းအိမ်ဘော်တို့တက်လာသောညကိုလေးလေးနက်နက်စီးကြည့်လိုက်သည်လှလာမည်စို့လို့ရရင်တို့အိမ်မှာထိုင်စောင့်နေတာအွတ်ကိုပူနေရသောညသည်လမ်းကတိုက်လာသည့်အတိုင်းလှမ်းပြောလိုက်သည် ထို့တို့ပြောပြီးမြပြုံးလိုက်သည်ညအပြုံးကိုမြည်သည့်အခါမြဝင်ထောက်ကြီးမခန့်နိုင်ရှာပြီကော့နေသောအပြုံးကလေးကိုကြည့်လျက်ဝင်ထောက်ကြီးဤအသေးရေအေးပြေချသွားသည်ငိုလိုက်တာမပြောနဲ့တော့ပူတူးရဲ့ကို့ตาကမအေးတူလို့တိတ်ဆိုရဲဆဆော့ကတော့ကိုနှွေးနှွေးပဲအခုတော့တော်တော်ပူလာတယ်ဝမ်းလဲ၄-၅ခါလောက်ရှိပြီဝမ်းသွားတာကို့လုံးကြီးအစ်စ်လဲပေကုန်ပြီလားမသိပါဘူး ဆရာဝန်ခေါ်ခိုင်းမှပဲဟုမြသည်သူ့အတံမဟုတ်သောအတံနှင့်ပြန်ပြောလိုက်ကကိုအီစာဟုလှမ်းခေါ်လိုက်သည်တန်းမောင်ကိုခုနကပဲဆရာဝန်ခေါ်ခဲ့ဖို့ပြောခိုင်းလိုက်ပြီးခေါ်လာပါလိမ့်မယ်မြသည်အတုတ်ပါးကိုစမ်းကင်လျက်ငုံကြည့်နေလေသည်ဝင်ထောက်ကြည့်သည်မြတကူလုံးကိုတိမ်ကြုံ၍ကြည့်လိုက်ပြီးနောက်ပုတူအဝတ်တော်လေးအုံးလေးတွားတွားဟုမြခေါင်ကိုလှော့ဝါနှင့်ပြန်ကန်ထားရင်းပြောလိုက်သည် မြာသည်သူ့အခန်းထဲသို့မဝင်ဘဲမပူအခန်းထဲသို့ဝင်သွား၍"ကျမပါနောက်ကထလိုက်ဝင်သွားစင်လှရေးဘိုင်းစကဲကိုဟုဝန်ထောက်ကြီးကလှမ်းမေးလိုက်သည်စိုင်းကရည်ရင်တို့အိမ်မှာပဲထားခဲ့ရတယ်မြာကအခန်းထဲမှာអော်ဖြေလည်သည်ရည်ရင်ဆိုသူမှာကျမပြတ်တဲ့ဆစစကရောက်လာတော့အဖိုးကြီးမကြားဖို့သည်နမဲတခုတာဖြစ်လျက်အသက်ထင်ရှားလူသားမဟုတ်ချေအခန်းဆက်နေ ယခင်ကသူအကြောင်းကိုတိတန်တလောက်သိခဲ့ဤယခုမှသူအကြောင်းကိုပို၍သိလာရလေသည်ကိုတန်းမောင်သည်အကျင်နာတရားပြေဝသောသူတစ်ယောက်ဖြစ်သည်မြဤစိတ်ချမ်းသာစီရင်အထူးကယူဆိုင်သောသူလည်းဖြစ်ဤမြအလိုဆန္ဒကိုအနေငယ်မြပြော်လိုက်သည့်နှင့်မဆိုင်မတွအဆောင်ရွက်ပေးတတ်သည်မြအတွတ်မြใจနှင့်တတ်တတ်သည်စားစရာတွေ့လျှင်ပဲမြက်ကလေးကအစာဝဲယူကကိုဤစာနှင့်တဆင်လှုံ့ကြုံပါတတ်သည် မြားနှစ်ပြန်တွေ့ကြပြီးမြကတဆွထိုလိုက်နေ၍အရှောင်ရခက်ကကြောက်ရွံ့ပြီးခက်အန်းအန်းဖြစ်နေသောအမူအရာများပေါ်နေသည့်မြကိုချစ်ခင်တော်လဲမြတွင်လင်နှစ်ตาနှစ်ဖြစ်နေခြင်းကိုပြန်လဲထောက်ထားနေခြင်းကြောင့်မျိုးသိပ်ချုပ်တီးဟန်လဲရှိ၏သူအမူအရာမှာရခင်အတိုင်းပင်ပြောင်းလဲပြုတ်ပြင်းခြင်းမရှိပေအေးစက်စက်ပင်ဖြစ်သည် မြကတခုခုပြောရင်ပြန်အပြေမပေးဘဲငုတ်တုတ်ချီတာနေတတ်သည်မြကပြောနေတာမကြားဘူးလားဟုထပ်ပြောမှကြားသာပဲဟုချ िख င်စွာပြုံးပြီးပြန်ပြောလိုက်သည်ကျမဖြာပုံယောက်လာပြီးအိမ်တို့၃လခေါက်ယောက်လာသည်ဝင်ထောက်ကြီးရှိနေလျင်ကြကြမနေဘဲပြန်သွားကဝင်ထောက်ကြီးမရှိသည့်အခါမှကျမနှင့်အချင်းကြကြထိုင်နေတတ်သည်ကျမမှရခင်ကအចောင်းများကိုလုံးလုံးမြုပ်၍အခြားအចောင်းရများသာသူနှစ်ပြောဆိုဆက်ဆက်သည် တူကိုမေကုံးမေးချင်းမှာအနောက်အရှက်ပေးသလိုပင်ဖြစ်လေသည်။မြကမေကုံးတွေရှောက်မေးနေလျင်တူအဖေများမှာတိုးတောင်းပြတ်တော့လာသည်။တူအချောင်းကိုပြောရမှဝန်လေးသည့်အပြင်ရှက်တတ်ပေသည်။အထူးသဖြင့်အတုတ်ကလေးနေထိုင်မကောင်းဖြစ်နေချိန်၌တူလောက်ချစ်ခင်ကြင်နာတော့သူမရှိတော့ချေ။ တမရုနှင့်ရှီစင်နောက်ဆင့်ပင်ဆရာဝန်နှစ်သူရောက်လာသည့်အတွ့မှာဝင်ထောက်ကြီးလက်ပေါ်မှာမှိင်းနေရမှာနိုးလာပြီးတအင်းအင်းနဲ့ချော့မရအောင်ဖြစ်နေစဉ်သူရောက်လာ၍သူ့လက်ထေရောက်သွားမှသာအငူတိတ်သွားတော့သည်သူသည်အတွ့ကိုပခုံးပေါ်၌မှောက်ချီကာတစ်ချိန်လုံးရှောင်းနေရသည်တအောက်လေးမှာထိုင်နေခွေမရှိထိုင်လိုက်လျင်ပခုံးပေါ်၌မှိင်းနေသည့်အတွ့သည်ထိုင်မှန်းသည့်ကအလိုမကျချွဲငိုလိုက်တော့เจ้าပြန်ထရှောင်းရသည် ဆရာဝန်ကအွတ်ကိုနမိုနီယာဖြစ်နေတယ်ဟုရောဂါအမည်တက်သွားခြင်းကြောင့်အလုံးဆိတ်ပူနေကြသည်ကိုယ်တန်းမောင်ချီရှောင်းနေရစဉ်ဝန်ထောက်ကြီးသည်ထိုင်ရာမှထထပြီးအနားလိုက်ကကြည့်သည်အပူကျသွားအောင်ရေခဲတင်ပေးခြင်းတဖြစ်အွတ်ကိုခြတဲ့သိစီလိုသည်အွတ်ကလည်းခြမရအောင်ဖြစ်နေသည်တန်းမောင်ရေခဲတင်ရအောင်ခြတဲ့ကြည့်စမ်းပါအောင်ကွာကိုယ်တန်းမောင်သည်အခန်းထဲတွင်အွတ်ကဒင်လေးပေါ်၌ခြတဲ့မိပြင်း၍ကြက်ကြဲဝုန်းဝုန်းဖြစ်စီအောင်ဂျမအီကဒင်ပေါ်၌ခြတဲ့ခိုင်းရသည် အတုတ်ကိုကိုတန်းမောင်ပခုံးပေါ်မှာမှုရဖို့အထီးတကပါတော့ကြအောင်ခြတဲ့ရသည်အိယာပေါ်သူခြမှန်းမသိတပြေးပြေးတပြေးပြေးယင်ချင်းအလျက်မီး၍နိုးမသွားအောင်ခြနေရဖို့မှခမရအသက်ပင်ရှူအားလိမ့်မည်မဟုတ်ချေကျမတို့ကရင်သားရင်းမလှုပ်မရက်ဝိုင်းကြည့်နေကြသည်ညသည်ကိုတန်းမောင်ခြတဲ့နေပုံကိုမျက်တော်မှကဆိုက်ကြည့်နေ၏ညဤမျက်နှာ၌သွေးမရှိဘဲဖြူနေသည် အွတ်အဲ့ရဘောသူမရောက်သေးခင်ကျမလည်းနှူးသွားလိမလားဟုရင်တဖို့ဖို့နှစ်ပင်စောက်ကြည့်နေမိသည်ကျမတို့စိုးရင်ကြသည့်အတိုင်းပင်အွတ်သည်ကြောနှဲ့မှုရနှင့်ထိတာနှင့်တစ်ချက်ထဲနှူးသွားကအုံငူလိုက်သည်ငိုရလုံသဖြင့်အွတ်ဤအတံမှာပြက်လျက်အာမရှိပဲပျော့ဝင်နေသည်အွတ်လူလေးအိတ်အိတ်ဒီမှာတန်းမောင်းရှိတယ်လေဝန်ထောက်ကြီးကအွတ်ကိုချော့မော့ပြောတော့လဲအွတ်သည်သူ့လက်ကလေးနှစ်ဖက်ကိုချီရန်ကမ်းပေးနေလျက်ကိုတန်းမောင်းကိုသာကြိငုံနေလေသည် ကိုတန်းမောင်သည်အွတ်ပေးတွင်ကတ်ထိုင်ကအွတ်ကိုကုန်းဖတ်ထားလျက်အိတ်အိတ်အတိုးစူကချော့ပုတ်ပေးနေသည်အွတ်သည်နှွမ်းညော့နေသောမျက်နှာလေးနှင့်ကိုတန်းမောင်ကိုမေးမိန်စွာစိုက်ကြည့်ပြီးငုံနေသည်နောက်ဆုံး၌အာကုန်ခံသွားကအငိုတိတ်လျက်တပြေးပြေးပြန်မှိန်သွားသည်ဤခဲဤဆွညှစ်ထားသည့်အဝုနှင့်ခေါင်းပေါ်သို့ကိုတန်းမောင်အုပ်တင်ပေးနေခြင်းကိုဝိုင်းစောင်းကြည့်နေကြရင် ကိုပတူကြီးအတုတ်အိတ်နေတော့ထမင်းသွာစားလိုက်ကြရအောင်ဟုဝန်ထောက်ကြီးသည်လေသံနှစ်ပြောသောကားစင်ဝင်တို့ထွက်တော်သည်မြသည်အတုတ်ကိုစိုက်ငင်နေရမှကျွန်မဘသူလှဲ့ကြည့်၍"သွာစားလီမြမြတို့အရင်စားနှင့်ပြီးမှကိုတန်းမောင်နဲ့လှစားမယ်"ဟုပြောလိုက်သည်သွာစားပါလှကျွန်တော်မစားချင်ဘူးဟုကိုတန်းမောင်ကလက်ရိပ်လက်ချပြပြောလျက်ဤတဘက်ကိုခေါင်းပေါ်သို့အုပ်တင်လိုက်စီအိမ်ကြီးမှခြောက်ကက်တော်သည်ထမင်းဝိုင်းတွင်၃ဦးစလုံးအားခြောက်ကက်အတုတ်ဖြာနေဖြာနေကြ၏ ညမှာသမင်းကိုဟုတ်တီပတ္တိမှစားချီလက်ကတွွင်တွင်သာ ನೇ နေလေသည်တစ်ချက်တစ်ချက်ဝင်ထောက်ကြည့်မိသမညာပြောသမျှကိုခေါင်းငိတ်တင်လျင်ခေါင်းခပြကခေါင်းခတင်လျင်ခေါင်းငိတ်မိလျင်အယောင်ယောင်အမားမားဖြင့်စိတ်ကတခြားရောက်နေသည် ညပိုင်းတိတ်ဆိတ်နေသည့်အခါမျိုးတွင်ဆော့ဆော့ကအိတ်ခမ်းတဲမှထမင်းစားကန်အနောက်ဘက်အခန်းကလေးထဲသို့အတုတ်နှစ်ဝေးအောင်ကြောင်းရွှေ့သွာ त त းသောမပူဤအပြားကြီးသည်အဆက်မပြတ်တက်တက်ချားနေရကအစံရက်သွားသည့်အခါခြောက်ကက်ကက်နေသောအိမ်ကြီးမှာစိတ်တုံသွားသည်လိုပင်မှတ်ထင်ရ၏ဝန်ထောက်ကြီးစားပြီ၍ထထသွားရနှင်းမြသည်ကိုအီစာကိုအနာလိုက်ရင်လက်ပြခေါ်လိုက်သည်ကိုတန်းမောင်ထမင်းမစားဘူးတဲ့ကော်ဖီဖြော်ပါမုတ်တတာလဲဖောက်လိုက် သူစားဖို့ဤပြင်မှာများရှိသေးသည်လဲဟင်ဟုပူပင်ကြောက်ကြမြကခေါ်ပြောနေ၏မြသည်ကြောက်အိမ်ကိုဖြွေ၍ကိုတန်းမောင်ဖို့စားစရာထားရှာကြည့်နေစဉ်ကျမဆင်ဝင်တို့ထွက်လာခဲ့သည်ဆင်ဝင်၌ချိန်ထိုးတစ်တာပလက်ကလက်ထိုင်းကြီးပေါ်၌ဝန်းထောက်ကြည့်သည်စားတောက်ပြီးကြောဆန့်ကလှဲမိနေသည်ကလက်ထိုင်းဤလက်တင်အောက်မှပြင်များရှိကြီးကိုရှည်သူဆွဲထုတ်ကခြေနှစ်ချောင်းကားတင်ထားလျက်စည်ပြင်းလေးကိုစိန်နှင့်ရှိုက်ဖွာနေသည် ကျမတီဝန်ထောက်ကြီးရှိမှသူ့ကိုမကြည့်ပဲခက်မြမြန်ဖြတ်သွားကအခန်းထဲသို့ဝင်လာခဲ့သည်ကိုတန်းမောင်တီကျမဝင်လာသည်ကိုမမြင်ပေအွတ်ဘေးတွင်ထိုင်လျက်အွတ်ကိုစူးစူးဆစိုက်ကြည့်နေသည်မီးရောင်တွင်သူ့မျက်နှာမှာကြောက်တာနှင့်ထုထားသကဲ့သို့တိကျပြတ်သားလာသည်သူဤအကြည့်မှတင်းမာယုံများမကမှုံတစ်တေဖြင့်နှက်ဆိုင်နေသည်အပြင်ဘက်၌တင်းမာနေသောမျက်နှာရှင်သည်ယင်ထဲ၌အသေးနှလုံးတွင်အေးပြိုနေလိမ့်မည်ဟုမျိုးသူထင်အန်းလိမ့်မည်နီ ကိုတန်းမောင်ဟုသူနာရောက်၍တွတ်တိုကက်ခေါ်လိုက်သည်ကိုတန်းမောင်ဤခန္ဓာကိုယ်သည်အနေငယ်လှုပ်ရှားသွားသည်ဟုထင်လိုက်ရသည်မတိမတာလေးကလေးတစ်ချက်ပင့်လိုက်သည့်ဖြင့်ရေပြင်းလှုပ်ရှားသွားမှလေးတိုက်မှန်တိရတကယ်သူဖြစ်သည်ကျွန်မကိုမောကြည့်လေသည်လေးလန့်နေ၍မနေအာယူပြီးမောရဟန်တူသည်သို့သောကျွန်မကိုမကြည့်ပဲအခန်းထဲရန်ကိုယ်သာစိုက်ကြည့်ပြီးစကားတခွန်းပြောလိုက်သည်သူအတန်မှာတိုးပြီးလေးလန့်လှသည်သည်ညကိုတနာတာထက်အတုတ်ကိုကျွန်တော်ပို့တနာပါသည် ကျမအသေးများချင်းဤသွာကလက်နှစ်ဖက်ကိုပေါင်းရက်ပြီးအာဘာတရအဆုတ်ထလိုက်ပြီးနောက်ပြန်ဆိုင်ကြည့်လျက်ကျမကိုဘာများထပ်ပြောလို့အုံမလဲဟုစောက်နေမိသည်လှောက်ရှားမှုကိမဲနေသောကိုတန်းမောင်၏အဖြစ်မှာကျမကိုပုံမူကြည့်ခွဲစီတော့သည်ထို့အချိန်၌ညဝင်လာသည်ကိုတန်းမောင်သည်အတုတ်ခေါင်းပေါ်ကရေတစ်ပတ်ကိုအသာယူလိုက်ကရေစလုံးတွေပြန်နှစ်ချလိုက်သည်ညအနာကက်လိုက်၍ကျမအနေငယ်နောက်ဆုတ်ပြီးလိုက်သည်ညသည်ကိုတန်းမောင်၏နားသို့တိုးကပ်သွားလျက် coffee tua tau au nya lut tha ge bi twa le hu le tan hne pyo lai di ko tan maung di nya au hle ma chi be khaw ko nyin da zwa hnyei ni li di kala thai bo ma won thauk ji tha lai tan ja ywe nya di ko tan maung ap apa ma sau khwa lai ya ga nia pyin yet lai di jema le ka din che yin bet twin a ta le win thai hle atuk ko ji ni mi di tan maung be ne ni de le apu ja yet la ko tan maung di won thauk ji ni a chi chin ma sai be ma ja de ba bu hu khaw nyan hle pyan pyo di နိုးလိုက်ရင်ခြေတက်ခွက်ထထိုက်အောင်ကအချိန်စေးနေပြီဝမ်းကနောက်ထပ်သွားသေးလားကိုယ်တမ်းမှောင်သည်ဝန်ထောက်ကြီးကိုအပြေးပြေးရင်အွတ်ချီရင်မာဆောင်ကိုလက်သွင်းတာရင်လှက်၍ဆောင်းချုံထဲသို့လက်ကိုညင်သာစွာ twin လိုက်သည်ထို့နောက်လက်ကိုပြန်၍အပြေးနှေးစွာထုတ်ယူလိုက်ကအနည်းအကျည်းရီစိုးပေနေသည်သူလက်ကိုသူကြည့်လျက်မှန်ပါသွားတုံးပါပဲဟုစိတ်မအေးတဲ့နှင့်အပြေးပြေးလေသည်နိုးလိုက်ရင်ခြေတက်ခွက်ထထိုက်အောင်က ဝန်ထောက်ကြီးကတအောက်ရက်ဆိုင်ကြည့်ပြေ <laughs> ာသွားကပြန်လှည့်ထွက်သွားသည်။မြသည်ဝန်ထောက်ကြီးကြော့ခိုင်းသွားသည်နှင့်လက်အပီကိုမျှော်၍လက်တဖက်ကရေတဘက်ကိုညင်သာစွာခွာယူနေသောကိုတန်းမောင်နာသို့ရောက်သွားပြန်ကလက်ကိုရေသွေးစေးလီသွား။ကော်ဖီလဲတောက်ခဲ့တော့ငပြိုးသည်လဲကြော့ခိုင်းထားတယ်ဟုအသက်မရှူပဲကဒုံကရင်ကြီးကပ်ပြောလိုက်သည်။ကိုတန်းမောင်သည်တမိနစ်ခန့်မလှုပ်မရှားနိုင်အောင်ဖြစ်နေသည်။နောက်မှမနိုင်တနိုင်ထရက်လိုက်သည်။ ချီတော့ပေါ်တွင်ဒုက္ခနာကိုကြကြမှရက်နိုင်ပါမလားဟုထင်ရလောက်အောင်သူတကိုယ်လုံးအားရင်ချိနေသည့်ကိုတန်းမောင်ထ၍သွါပုံနှင့်ဆင်ဝင်ရှိဝင်တော့ကြီးကလထိုင်းရှိ၌ကုန်းသွါကမျက်စိအောက်ကပြောက်ွက်သွားသည့်အထိအခန်းထဲကနေ၍သူကိုကျမစိစိမ့်ကြီးဆိုင်ကြည့်လိုက်သည့်အတွတ်မှမကြခင်နိုးလာပြန်ပြီးတီးဤငိုနေချင်းကြောင့် ကိုတန်မောင်ချီပိုးလျှောက်နေရပြန်သည်မြသည့်ကိုတန်မောင်ထလျှောက်ချီနေစဉ်အခမ်းတွင်သို့ဝင်လာလိုက်ထွက်သွားလိုက်နှင့်မျက်နာခက်ပြက်ပြက်နေမထီထိုင်မထီခနာမငြိမ်ဖြစ်နေသည်တခါတလေလဲကိုတန်မောင်ဤနောက်၌ခေါတော့ခေါပြံကက်လျှောက်၍အတုတ်ပါကလေးကိုလိုက်ဆန်းကြည့်နေသည်မြရူအိတ်ခမ်းထဲမှပူတူးရီဟုခေါ်တန်းကြားလျှင်မြသည့်ကြပြက်သည်ပြေးထွက်သွားရပြန်သည် ဆက်တန ਾਈ ထိုးသွွားလေးပြီးအတွတ်ဒီကုတင်းပေါ်တို့ပြန်ရောက်သွားပြန်ကမှိမ့်နေပြန်သည်ပတ်ဝန်းကျင်တစ်ခုလုံးတိတ်ဆိတ်နေလျက်ကျွန်တော်တို့တွေလှုပ်လှုပ်ရွရွနေကြပုံမှာအတန့်ပလန့်မရှိပဲအရိတ်တွေလှုပ်နေသလိုနဲ့တူပေသည်လှပဖို့သမင်းစားခန်းထဲမှာအိပ်ရာပြင်ပေးမှဖြစ်နေတန်းမောင်းတော့ညဏ်ပြန်လို့မဖြစ်ဘူးခလီနာမှာစောက်မှဖြစ်မယ် ဝန်ထောက်ကြီးတီကျမကိုယောက်ျားတယောက်ရှိနေသောအခန်းတွင်အိတ်ဆက်ရင်ဝန်လေးနှစ်မှာဆူပူ၍ကိုအီစာကိုထမင်းစားခန်း၌အဝုတ်ကဒင်ခင်းရန်စီစဉ်ပေနေသည့်ဒီအခန်းထဲမှာပဲကလေးလဲဆောက်ကြည့်ရင်ကျမခင်းအိပ်ပါမယ်ကိစ္စမရှိပါဘူးဟုပြန်ပြောလိုက်ကကျမအဖိုးအိယာကိုအခင်းနေရနှစ်ကက်လျက်အသက်မကြားရအောင်ခင်းပြည့်နေစားခြင်းကြောင့်လှုပ်လှုပ်ရရဖြစ်နေခြင်းဖြစ်သည်မြသည့်ကျမတို့အခန်းထဲရောက်လာလိုက်သူအခန်းထဲပြန်သွားလိုက်နှင့်တညလုံးပြများနေလေသည် ဝန်ထောက်ကြီးသည်ခလေးကိုကိုလာဆန်းကြီးလျက်တစ်ချက်တန်းဝေလိုက်ပြီးလျင်ဖူတူးလဲလာခနက်လှဲလိုက်အောင်လေးခေါင်းမူးနေမဲဟုဆိုကာရှေ့ကအရင်ထွက်သွားသည်ညသည်ကျမကဒင်ပေါ်တွင်ကျမနှင့်အတူလာထိုင်ကကျမလက်ကိုအစာကြီးလာကိုင်းဆုပ်ထားသည်စကားမပြောနိုင်အောင်ဖြစ်နေပြီးနောက်ပြန်ထသွားကအတုတ်ကဒင်ကောင်းရဲ့၌လက်ထောက်လျက်တွားရက်ကြီးနေပြန်သည်အတုတ်သည်စောင်းပုံသေးတွင်နစ်မြုပ်ကမျက်နှာကလေးသာစိုက်ပေါ်နေလျက်မျက်လုံးကလေးမှိတ်ကတိတ်မေးအိတ်ဆက်နေပြီးသည် ညသွားအဲ့တော်လေးညိမ့်က်ပြီးကိုတန်းမောင်ဒီမြကိုနူးညံ့စွာကြည့်လျက်စိတ်စဉနာပြောလိုက်သည်မြသည်ကိုတန်းမောင်ကိုအာမရနိုင်အောင်ပြန်ဆိုက်ကြည့်ကာမျက်လုံးများရီဝေနေလေသည်အဖိုးကြီးနှင့်ကုတင်ပေါ်သွားအိပ်ရမည်အရေးကိုဝင်လေးနေဟန်အခန့်တဲမှထွက်ခွာသွားဖို့ရန်ဖင့်နေနေသည်ကိုတန်းမောင်ဒီကုတင်ပေါ်တွင်ငိန်သက်စွာထိုင်မြဲထိုင်နေသည်သူဤစိတ်ငြိမ်မှုမှထိတ်လန့်ဝေရကောင်းလေသည်ပြီးတော့အွတ်ပေးမှခဏလှဲလိုက်အောင်တော့ထိုင်ချမနေပါနဲ့နော် မြသည်ကိုတန်းမောင်းကိုမှားကြပြီးကျမနာတို့ပြင်လာကမြသွားတော်မယ်လှလဲလဲအောင်တော်ဟုနှုတ်ဆက်၍အခမ်းအແထးမှာလေးလံစွာထွက်ခွာတော်သည်ကျမသည်ချွတ်ကနေအတန်ကြာမြင့်၍မျက်လုံးဖြည့်ကြည့်လိုက်သည်မျက်နေကစိတ်ရောကိုယ်ရောအတော်ကြီးမောပန်းသွားသောကြောင့်ခြေကုံလက်ပန်ကြကာကိုလက်တွေလေးလံလျက်ကုတင်ပေါ်တွင်တအောက်ခွေလဲနေစဉ်သတိထားရင်းနှစ်ပင်မေ့ကနေဖြစ်သွားသည် မြေလုံးကိုရုတ်တရက်ဖြုတ်ကြည့်လိုက်ရာမိရောက်အောက်တွင်ကိုတန်းမောင်ထိုင်နေသောရှေ့၌ညရောက်နေကရက်နေသည်လူချင်းတဒေါံလောက်သာခြားကတယောက်ကိုတယောက်စိုက်ပြီးជីနေချသည်ညသည်လက်ပြလွင်းနေသည်လိုဖြစ်နေလေသည်ထို့အချင်းကလေးတွင်ညသည်ကိုတန်းမောင်၏အဖွေအဖက်ကိုများစွာတောင်းတမိပြီးသူ့ခေါင်းကလေးကိုကိုတန်းမောင်ရင်ခွင်ထဲ၌မှုထားလိုက်ချင်တော့သည် မီထားရင်ကိုတန်းမောင်ကသူအားနန်းစီလို၍သူကကိုတန်းမောင်ဤလက်ပင်ကိုအာရပါရချီဖတ်ထားချင်းစန်းလိုက်ပါပြီးတော့သည်ကျမသည်အသေးဖိုကရင်တခုခုနှင့်မျက်လုံးကိုမပွင့်တပွင့်ဖွင့်၍မလှုပ်မယှက်အာယူကြည့်နေမိသည်ညာဤဟန်ပန်အမှုအရာကိုတစမကြင်အမှုစိုက်လျက်ညာကိုယ်ထဲသို့ဖောက်ထွင်းထိုးဝင်ကစီစစ်ကြည့်ရှုနေမိသည် တပတ်ခံမှမမောပပန်အိပ်ပျော်သွားသောဝန်ထောက်ကြီးအသက်ရှူသမ်းသည့်တခေါံရံတွင်လှော့ဆွဲသည်လိုကျဲလောင်စွာမြည်နေလေသည်ကိုတန်းမောင်သည်မျောက်ကိုစိုက်ကြည့်ရင်းတပြေးပြေးမျက်မှောင်ကိုုပ်၍နှစ်ဖူးကျော်ကြီးဖူးတက်ကမေယူကြီးထောင်းကားလာအောင်အံကိုကျိတ်လိုက်ပြီးတင်းမာသောမျက်နှာကိုငုံချလိုက်သည်ကိုတန်းမောင်ငုတ်သွားမှမြသည့်သူ့လက်ဝါနှစ်ဖက်ပေါ်တွင်သူ့မျက်နှာမှောက်ချလိုက်ကအတန်ကြာအသက်ကိုပြင်းပြင်းရှူနေသည် တကူလုံးဆက်ဆက်တုံနေပြီးနောက်ရုတ်တရက်နောက်သူလှဲ့ကာလှင်မြန်စွာဖော့နှင်းပြောက်ွယ်သွားသည်ဂျမသည်မျက်လုံးများပြက်မှိတ်ထားလိုက်သည်အနှဲငယ်လှုပ်ရှားရမျိုးကို၎င်းအနှဲငယ်လေးအတန်ဖြစ်ပေါ်သွားမျိုးကို၎င်းတစ်ချိန်လုံးထိတ်လန့်ရှက်ကြောက်၍နေလေသည်ဇောချွေကြလာအောင်ပြင်းမင်းစွာဖြင့်ကိုယ်ကိုတောက်ထားရသည် นายួរခန့်ကြရင်းကျမနာထဲ၌ကိုတမ်းမောင်ဤจွတ်ๆๆနေအတွအားအတန်ပေးလိုက်တဲ့ကြားရမှသာတောက်ထားသောကိုကိုတတ်တာလိုလျှော့ထားလိုက်ကအတက်ကိုမြင်းရှုနေလိုက်သည်အတွဤအတန်တဲတဲထွက်လာသည်ကျမလည်းတဲ့အတန်ကိုတအောင့်ငိမ်နှားထောင်းနေသည်ဤအတန်เจ้าလက်နူလာသည်လိုခေါင်းထောင်းလိုက်ကအိယာမှလူးလဲထသွားလျက်အတွကလေးနှာသို့လျှောက်သွားသည် လာခလီအကဲကြည့်စမ်းပါနှကန်းလေးလံပြီးပြော့လာတယ်လို့ပဲကျမမှာပိုမိုတုံလှုပ်သွားကခလေးကိုကုန်း၍ခယူဆိုင်ကြည့်လိုက်သည်နွမ်းနယ်ဖြော့တော့နေသောမျက်နှာကလေးကိုကြည့်၍ရင်ထဲ၌စို့သွားမိသည်နောက်ဆုံးတွင်ကျမတို့စိတ်ပူတစ်ထက်ပူလာကြခြင်းကြောင့်ဝန်ထောက်ကြီးနှင့်မြားကိုနှိုးရန်တိုင်ပင်ကြပြီးအခန်းပြင်ဘက်ဆင်ဝင်သို့ကျမထွက်လာခဲ့သည်မြားအခန်းဝါသို့မရောက်မီမြားသည်ဆိတ်ထားသောတံခါးကိုတွန်းလှက်ကာကိုတချမ်းထွက်လာသည် မြမျက်နှာမှာတိတိတ ዛ ကြာသွားသည်မြနှိုးလိုက်ဆံပါခလေးကကြည့်ရတာတိတ်မဟန်ဘူးမြကိုလှမ်းပြောလိုက်ပြီးအခမ်းအແထကိုပြန်ပြေးဝင်လာခဲ့သည်မကြာခင်ဝန်ထောက်ကြီးရှိမှမြအခမ်းအແထဲသို့ပြေးဝင်လာကအတုတ်ကိုငုံကြည့်လေသည်ကိုတမ်းမောက်မှာအတုတ်၏နှခမ်းပေါ်သို့ရေစက်ကလေးထပေးနေသည်မြသည်အတုတ်ကိုတွတ်တွဲဝေကြီးစိုက်ကြည့်နေလေသည်မြနောက်မှဝန်ထောက်ကြီးကပုတ်ချလိုက်သည်ဣသာဣသာဆရာဝန်တော်ခော့ဆန် ဝန်ထောက်ကြီးသည်အိမ်နောက်ဘက်တံခါးကိုတွားဖွင့်၍အစီကံတန်းလျာသို့လှမ်းခေါ်နှိုးပြောနေသည်အွတ်သည်ဗစက်ကလေးဟဟရ်တစ်ချိန်ထက်တစ်ချိန်ပင်အသက်ရှူမြင်းမြင်းလာလေသည်ကိုယ်ကလေးမှလည်းကိုငွေနွိနွိပင်ရှိနေသည်အွတ်ဤပွင့်နေသည်မျက်လုံးကလေး၌မျက်တောင်ကလေးတစ်ချက်တစ်ချက်ခတ်နေ၍သာအသက်ရှင်နေမှန်တရားသည်ညကြီးမင်းကြီးရေကြီးတုတ်ပြနေရောက်လာသောဆရာဝန်သည်တညလုံးစူးစားပြီးတက်အားတ၍တတအောင်ဆောက်ကြည့်လုပီးသည် ဆော့ဆော့ကခြောက်ကက်နေသောအင်းကြီးမှာအသက်ပြင်းဝင်လာပြန်ကမီးရွေထိတ်ထိန်လင်းလျက်တူတူငငအေးတကြီးလှုပ်လှုပ်ရွရွဖြစ်နေကြသည်မျောလင်းเสียမှာမရှိဘူးလားဝန်ထောက်ကြီးကဆရာဝန်အားစိုးရင်းစွာကြည့်၍မေးလိုက်သည်ဆရာဝန်ကခေါင်းခါလိုက်သည်မြသည်မျက်နှာအလုံးကိုအစီအငါရှောက်ကြည့်လိုက်ပြီးနောက်လက်နှစ်ဖက်ကိုပူကန့်ညှစ်ဖြစ်ကပါပေါ်သို့မျက်ရည်ပေါက်ကြီးနှစ်ပေါက်ယူဆိတ်လှိတ်စီလာသည် ကျမသည်မြ áo ကိုကြည့်ကားအသေးသေးပူပြီးဆူးရှက်ရှာကြီးဖြစ်သွားသည်ကိုတန်းမောက်မှာအတုတ်ကိုဆွေးလျားကြည့်ကွဲစွာစိုက်လျက်ကြည့်နေသည်အဝေးကလင်းချက်တွန်တန်ကိုကြားလိုက်ရသည်အတုတ်ဤမျက်လုံးကလေးများသည်သူရှိတဲတဲသူစိုက်ကြည့်နေစဲပင်ရှိသည်ကျမမှာတူတောင်း၍ဒုက္ခများလာသောလောကကြီးထဲမှာမျက်မှောက်ကြုံတွေ့ရတော်မူအတုတ်ဤနောက်ဆုံးဘဝသိန်းခံကိုစိတ်ကူထဲကမျက်လုံးထဲတွင်ပြည်မြင့်နေသည် ကောင်းကင်၌အလင်းရောင်ချက်တန်းလာသည့်အချိန်လောက်တွင်အွတ်သည်အပြင်းဖောက်လာကာတက်နေလေသည်အင်္ဂလိပ်စကားနှင့်မရတော့မှဆရာဝန်ထံခွင်တောင်းကာအတက်ကြအောင်ဗမာအုပ်စီးရီနှင့်ဆိုင်းအုပ်ပေးကြသည်ကိုတန်းမောင်သည်ပကတိသားတဲ့ဖအီးကြီးဖြစ်နေလေသည်အွတ်၏အရေးအခြေကိုတစ်စက္ကန့်မျှအလစ်မပေးဘဲပြူးစုစရာရှိသည့်မျှသူတယောက်တည်းကျုံပြူးစုနေသည် နှမ်းစီနှပြောထားသောအုတ်စေးကိုလက်ဝါနှစ်ဖက်ဖြင့်ကြက်ကြက်ပုတ်လျက်ခေါင်းကချီပြားတိုင်အောင်ဆွဲတက်ချပေးနေသည်သူသည်ဒီအလုံမျိုးနောင်းနောင်ကမလုတ်ဖူခဲတော့လဲကျင်ကျင်လက်လက်ပင်လုံနေလီတော့သည်ဆရာဝန်သည်အုတ်စေးအနံ့ကိုနှာခေါင်းရှုံလျက်ပြီးကရက်ကြည့်နေသည်ကဒင်ထိတ်၌ကဒင်တိုင်ကိုဂိုင်ကအတုတ်ကိုငုတ်ကြည့်နေကြသည်ဝန်ထောက်ကြီးဤမျက်နှာသည်ကြည်ရဆူလောက်အောင်မျက်နှာကြီးပြတ်နေသည် ညှာနှေးကြမသည်ကိုတန်းမောင်တစ်ဖက်၌ဝင်းထိုင်ကြကဝိုင်းပြူးစုနေကြသည်အွတ်မျက်ဖြူလန်ကတခွိခွိနှွင့်တတ်သွားလျင်ကျမတို့မှမှုံထူသွားကမျက်လုံးမျက်ဆံပြူးနေကြသည်အွတ်သည်အတက်ကျသွား၍ခနလောက်တာနာရရှာပြီးပြင်းပြင်းတက်နေသည်အွတ်ဤမျက်နှာလေးမှာမှတ်မိစရာမရှိအောင်အုတ်စီများကြောင့်မဲတူးနေသည်နောက်ဆုံးအချိန်တက်သွားသည့်အခါ၌အတက်ပြန့်ချမှန်းမချမှန်းကိုမပြောတတ်တော့ဖြစ်နေကြတော့သည် နနတ်၆နိုင်ဤတွင်အွတ်သည်ပဇက်ကလေးတစ်ချက်ရွ地雅地雅地ဲ皮皮့ယုံရွ妈妈ဲလိ人人ုက်ကာယုတ်ပြက်စင်ပြက်အတက်ပြောက်သွားသည်။တေးပြီးကိုတန်းမောင်သည်တပ်ပြင်းချလီသည်။ညာသည်ပြင်းထန်စွာရှိုက်လီသည်။ညာဤမျက်လုံးထဲမှမျက်ရည်တွေအန်ထွက်လာသည်။ညာတွေ့ရာသည်အပူမှရုတ်တရက်ကြီးဖြစ်သည်ဖြင့်ပူဆွေးရမှန်းမသိ။ကြောင်တတောင်ကြီးဖြစ်နေသည်။ကျွန်တော်မှလည်းမလိုရမှန်းမသိပဲအွတ်ကလေးတွင်မလှုပ်မရက်ဝိုင်းရက်ကြီးနေကြသည်။ ခဏသာမှာမြကိုကျမဖက်လိုက်ကစင်ဝင်တို့ခေါ်ထုတ်လာခဲ့သည်နက်နက်စစစောင်းလေသည်အေးမြစွာတိုက်ခတ်လျက်ရှိသည်နှင်းတို့သည်လွမ်းလောက်အောင်မှုန်ဝေနေသည်စောင်းလေသွေး၍ပြင်းပြင်းပေါ်မှဝါရော်နေသည့်ကုတ်ကူရွက်ဝါကလေးများသည်အဆက်မပြတ်မြေအောက်သို့တဖြဖြဖြကျွေချနေကြသည်ကျမသည်တဝဲဝဲကျွေလွင့်လျက်ရှိနေသောဝါရွက်ရော်ကလေးများကိုနှိမ့်မှောင်ချမှငေးကြည့်မိသည်လူဘဝဟာဒီလိုပါပဲလား အလင်းရောင်ပြူလာပြီးဖြစ်၍တဖက်ခြမ်းမှအိမ်များတကားဖွင့်စားပြုတ်နေကြသည်မှုံထင်းထင်းဖြစ်သောနေသည့်ဤအရောင်သည်လမ်းမပေါ်သို့ကြာရောက်စားပြူလာပြီးနေဝန်းသည်ဘာမှမဖြစ်သကဲ့သို့မနေကားလိုပင်သူဤရောက်ချီကိုထွန်းလင်းပေတော့မည်မြသည့်သူထိုင်နေ जा နေဖြစ်သောကျိန်ကလက်ထိုင်တွင်ထိုင်လိုက်ကစင်ဝင်မှဖြက်ကြော်တွေ့ရသောသူမြင်နေကြအမြင်များကိုငေးလျက်နေသည်မြာအခန်းထဲသွားပြီးခဏလောက်လှဲလိုက်ရင်ကောင်းမည် ညသည်ကျမပြောရအောင်မချားလိုပင်ဖြစ်နေသည်မျက်နှာလေးမှာဖြူလျော်လျက်တငိမ့်နေသည်အတန်ကြာမှကျမဘက်သို့ဖြင်းချင်းတတလှည့်ကြည့်သည်စကားပြောရင်အာယူနေသည်ကိုတွေ့ရသောအခါတွင်ကျမရင်ထဲစိုးသွားသည်လောကကြီးကိုမြားစိတ်နာလိုက်ပါရဲ့ကျမမှာကြောက်ရွံ့ကြီးကဲသို့ငြိမ်သက်သွားသည်ညသည်ဘာမှထပ်ပြောခြင်းလဲမရှိတော့လှုပ်ရှားခြင်းလဲမရှိတော့ညဤမဲနဲ့အေးဆက်သောမျက်လုံးများကသာကျမကိုစိုက်ကြည့်နေလေသည် တော်အခိုင်ဝင်ထောက်ကြည့်သည်အခန်းထဲမှထွက်လာသည်မြရှည်တွင်လာရက်ရဲ့မြလက်ကလေးကိုအသာဆွဲယူလိုက်သည်အတုတ်ကိုဒီနေ့ခြားမှဖြစ်မဲ့ပုတူးရေသူ့အောက်မရှိသည်တော့နေကူအောင်မထားကောင်းဘူးငိုသံပါနေသောဝင်ထောက်ကြီးတတုံရီရီအတန်ကြီးသည်မြကိုအနေငယ်လှုပ်ရှားလအောင်မြမဆွဲနိုင်ချေမြသည်ပကတိငိန်သက်စွာဖြင့်နေ ली သည် ຍາມမຫຼົ່ວຢູ່ဝင်ທောက်ជីທີမချົກດີနိုင်ທີອະລາອັນຕັນຖွက်ກາໄຊງင်ໄລປີ້ນົາແມ່ລົງ drin ແມ່ຍີມຍາພິສຸສຸສຸພິລະທີຍາທີນີຍາມາອ້າຢູ່ຢູ່ມັດແຕຍັດໄລກາဝင်ທောက်ជីໂອອານແນຊ oa ຈີ້ປໍໄລທີຫຼາແນອະເຜີໂຕອိန်ຕ ્વા ນີ້ຈະເນຍັດນີມາປ່ຽນລາບະຍາຊີဝင်ທောက်ជីທີຍາອີ່ຫນິ້ວມາຍພ່ອພູຫນີໂຕມຽນຫນາລີໂກຕ່ວວີໄຊຈີ້ຫຼຽ້ຕ ્વા ຫຼີຕ ્વા ດີມາຈີ້ တန်းမောင်လည်းရှိတာပဲအခွန်ဝင်လည်းအကြောင်းကြားလိုက်မယ်။ဂျမလည်းနေရာမှထားလိုက်ကအပြင့်သွားဖို့ရာချမ်းစိတ်စိတ်ဖြစ်နေ၍ညအဆွေတာဝုတ်အောင်လေးဟုညဟုပြောခဲ့ပြီးဂျမဆွေတာကိုယူရန်အခန်းထဲသို့ဝင်လာခဲ့သည်။အခန်းထဲ၌ကိုတန်းမောင်သည်မပုနှစ်နှစ်ယောက်အတုတ်ကိုအင်းကြီးအသက်ကလေးများထုတ်၍လဲဝုတ်ပေးနေကြသည်။ဂျမလည်းအင်းကြီးယူပြီးသူတို့နာရင်တွားရွက်ကြည့်နေသည်၊ကိုတန်းမောင်သည်ဂျမကိုတစ်ချက်သာကြည့်လျက်ငုံ၍အင်းကြီးလေးကိုဖြဖြသက်သက်ခြင်တွယ်ဝုတ်ပေးနေသည်။ အတွဆောင်တဲ့အုတ်ထုပ်ကလေးနဲ့ခြေအိတ်ပါထုတ်ပေးပါအောင်ဟုမပုကိုတောင်းလိုက်ပြီးအတုတ်ကိုယူယူရရပွင့်ယူလျက်ရင်တွင်ထဲတွင်ပိုက်ချီထားလိုက်သည်။ကိုတန်းမောင်မြာကသူ့အဖေအိမ်မှာတွဲနေခြင်းနဲ့ဆိုလို့လှလိုက်သွားမည်။ကိုတန်းမောင်ဤမြက်လုံးမြားမှာဤဝေနေပြီးလျင်အမြေမှာမတိတော့ချေသူဤမပီတတော့အချီထဲမှာပင်အတုတ်ဤမဲနေသောမျက်နှာကလေးကိုမြင်ရလေသည်။ အတုကိုငုံကြည့်နေတော်လဲ၊ဂျမကိုစကားပြန့်ပြောရန်ကြိုးစားနေသည်ဟုထင်သဖြင့်သူနာကိုတိုး၍ဆောက်ဆိုင်နေသည်၊သူထက်မှဘာမှမထူးခြားခြင်းကြောင့်တွားမဲ့နော်ဟုနှုတ်ဆက်လိုက်ကာစင်ဝင်တို့ပြန်ထွက်လာခဲ့သည်။မြသည်လှေကားတစ်ထစ်စင်လျက်အထုအထစ်နှ ãy က်ကဂျမကိုဆောက်ရင်းဂျမထွက်လာမည်အခန်းကိုလှဲကြည့်နေလေသည်။ ညသည်အခန်းထဲ၌ကိုတန်းမောင်ဖြစ်နေပုံအတိုင်းတပုံနဲ့တူလေသည်မြက်လုံးများယီဝေနေလျက်မမြင်သောအချစ်မပီသသောအချစ်နှင့်အခန်းဝကကာစီထားသောခန်းစည်းကိုအမှတ်မထင်ဖျန်းမြော်ကြည့်နေလေသည်ကျမလည်းသူတို့နှစ်ယောက်အတွက်ရင်ထဲရင်းစို့သွားကအသေးနှလုံးတွင်ကြွေပြက်မှုတက်ဆဆက်ခါကျင်သွားလေတော့သည်ညသည်တဖုံပြောင်း၍သွားလေပြီ မြသည်အမဲမှိုင်းတွင်နေကဝန်းထဲ၌ကြိတ်ပြီးပူဆွေးတောက်လောင်နေသည့်အိရာထဲတွင်ခွေခြင်းလဲခွေနေလျက်ဒုမဟုတ်မြအဖေအိမ်သို့သွားနေကအဖေနှင့်နီနီကက်ကက်ထိုင်ပြီးစကားမပြောတွေးငှိုင်းနေတတ်သည်မြသည်အချိန်ရှိသည့်၍တမိုင်မိုင်တွေတွေနှင်းဖြစ်နေလေသည်စိတ်မထင်လျင်ခရင်ပိုင်းသို့သွားလေသည်မြကိုအယိတ်တကြီးကြီးဖြစ်နေသော်မှဝန်ထောက်ကြီးဖြစ်လေသည်ရှီကထမြကိုပိုယူရသည်ရှီကထပိုကယူဆိုင်သည် ဝန်ထောက်ကြီးမှာမြကုမျက်စီအောက်ကအပြောက်မခံချင်၍မြကကရှောင်းနေလေးဝန်ထောက်ကြီးအားမခွာဘဲနောက်ကတခေါက်ခေါက်လိုက်၍တကက်တဲကက်၍သာနေသည်အတုတ်ကနောက်ကလေးမရှိ၍ထုံဆန့်အတိုင်းနေချင်ချလိုက်ကြပြီးနောက်ကိုတန်းမောင်သည်အိမ်တို့ပေါ်မလာတော့ဘဲပျောက်ချက်သာကောင်းသွားသည်ရက်လေစွတ်သည်နေအထီအိမ်တို့တခေါက်မြမလာခြင်းကြောင့်ကိုတန်းမောင်နှင့်ကျမမတွေ့ရပေဒီရက်အတွင်နေမကောင်းဘူးဟုသောသတင်းသာကြားရသည် ial le yu nanat so so khli mya ko ain tho phaik kho pi chan the twin khin jin pyin sin ga no thamin jwe mwe do sun to di ni ma ko tan maw ain tho pao la thi jama ma khli mya ko saot jet jwe mwe aek khan nei khae phit ta phit ko tan maw nei saka ma pyo a di yue tu myat na da hlan ji lai di ko tan maw thi she ga tha thait thain le le ji phit yue ni di tu i <im> myet long ji nei a deibae ma shi awe do da ji lye kalatain ta lone nei ngain tat zwa thai ni di မြသည်ကိုတန်းမောင်ခြံထဲဝင်လာရာမြင်လျင်အိမ်ပေါ်တက်၍အခန်းထဲသို့ဝင်သွားကအတွဤပို့စကဓပ်ပုံကလေးကိုအယ်ဗန်စာအုပ်ထဲမှဖြုတ်ယူလာလျက်ကိုတန်းမောင်ကိုပေးသွားလိုက်သည်မြလာကန်းပေးသည့်ဓပ်ပုံကိုနှီးကွေးစွာမလှန်းနိုင်လှန်းနိုင်လှန်း၍ယူကသူ့ကိုကြည့်နေသောမြကိုမကြည့်ဘဲမနီးမဝေးတွင်ခလေးမိပါမြကိုဧကခံနေသည့်ဝန်ထောက်ကြီးကိုတချက်လှမ်းဆိုင်ကြည့်လိုက်ပြီးနေရာမှထပြောင်းသွားသည် သေ e e za, ini, ာသေ sea, ာကမြကိုမိခင်တယောက်အနည်းနဲ့ခလေးကိုမချစ်ရကောင်းလားဟုရှုပ်ချပြစ်တင်မိသည်ခလေးကိုမပုနှစ်ကြီးပြစ်ထားရကောင်းလားဟုကြိမ်းမောင်းဆူပူမိသည်ယခုတော့မြသည်စိတ်မကောင်းဖြစ်နေရှာသည်ဘလိုပင်ခလေးပေါစိမ့်စိမ့်တေတော်ပြတ်တော့လဲဝမ်း၌လွယ်၍မွေးထုတ်ရသည်သွေးမှုဆွေးမြီဆိုလဲဆွေးနေပေမည်ဟုကိုယ်စိတ်ကိုယ်နှစ်ကိုတွေးကြည့်နေရသည် မြာဒီအွတ်ဆုံးပြီနောက်အွတ်အကျောင်းကိုဆက်လို့မှမပြောပဲစိတ်စိတ်နေသည်ဂျမကအွတ်အကျောင်းစကားဆက်မိလျင်စိတ်နောက်ကြည့်သွားကမျက်နှာပြက်သွားတတ်သည်ဂျမအိမ်ကအမေခွင့်ပေးလိုက်သည့်ရဲ့စိတ်သွာသည်ဖြစ်အိမ်ပြန်လိုတော့လဲမြာကတားထား၍မြာကိုတက်ညာသောအဖြစ်နောက်ထပ်၃ရက်ပိုနေလိုက်သည်၃ရက်ဆီ၍မနှက်ပြန်ရင်ညာဘက်၌ဂျမတစ်တာထဲတွင်အဝတ်အစားများပြင်ဆင်ထဲနေခိုင်မြာသည်ဂျမကလေးပေါ်၌လှတိုင်းနေသည် အဝတ်များထည့်သွင်းပြီးတတကိုပိတ်ချလိုက်ကာမြားကိုမော့ကြည့်လိုက်သည်။မီးရောင်တွင်မြားမျက်နှာမှာဥတွေအသေးတွေအရေးပြိုနေတကဲ့သို့တွေ့ရသဖြင့်စိတ်ကိုချုပ်ထိန်ထားလိုက်ရသည်။ဘာများကြံ့သေးသလဲဟုဟိုကြည့်သည်လိုဒီကြည့်သည်လိုဟိုကင်ဒီကင်လုံနေပြီးနောက်မြားဤအသေးကွဲနေသောမျက်နှာကိုတစ်ချိန်မော့ကြည့်လိုက်ပြန်သည်။မြားသည်"ကျွန်မသူ့နာတွင်ရှိလေသည်မှသင်ပါဤလိုဘာဖြစ်လို့လောကကြီးကိုစိတ်နာရမလဲမြားရဲ့" အတုဆုံးသည့်နေ့ကအများပြောသောစကားတခုကိုရုတ်တရက်ကြောက်မိလိုက်သည်။ဂျမတီစကားဘယ်ကအဆရှာရ၍ဘလို့ဂျမပြန်မှတ်မိမှန်းဂျမဘာသာပင်ဂျမမသိ။ညသည့်အခန်းနဲ့ရနှစ်မျက်လုံးခွာလိုက်ပြီးဂျမကိုကြည့်ရင်စဉ်းစားနေလေသည်။သူစိတ်တွေကိုဝေလန့်သောဒေတာမှပြန်လဲခေါ်ယူနေသည့်နှစ်တူလာသည်။ဘာဖြစ်လို့လဲဆိုတော့အများမှကိုဝန်ရှိနေပြန်လို့အတန်ကြာမှညကဖြေးလိုက်သည်။ ကျမအီမျက်နှာမှာညည်းသွာလျက်တခြားဘက်သို့ရွှေ့ပြောင်းကြည့်နေလိုက်သည်ကျမမှာများနှင့်မျက်နှချင်းဆိုင်၍ကြည်နိုင်ခြင်းမရှိချေမြဖာပြောသည့်ကိုကျမနားလဲလေသည်ကျမသည်မငုံမီးအောင်မနေချောက်တီးပြီးထလိုက်ရတော့သည်